အဲ့တော့ဒီနေ့ကျွန်တော်တို့ရဲ့အစည်းအဝေးအခမ်းအနားကိုဖွင့်ဖောက်ပြီးတော့ကျွန်တော်အားလုံးကိုအသွေးခေါ်ပညာရအားပေးစကားပြောမယ့်လီတာကြီးကတော့ Success Mall Company မှာ Blue Diamond ရာထူးရရှိထားပြီးတော့ Diamond Client Elite ကိုလည်းထပ်မံရရှိပြီးတလကို Diamond ကို8000ဘတ်တက်ရရှိနေတဲ့ Blue Diamond ရာထူးချင်းမတ်စုတိုင်းကိုအားလုံးရဲ့ကိုစားလေးစားစွာဖြင့်ဖိတ်ခေါ်အပ်ပါတယ်ခင်ဗျာအလုံးမဲမင်္ဂလာပါရှင်ဝါဟုံပရောဂျက်ကမိသားစုဝင်များအားလုံးမင်္ဂလာပါရှင်တတိယနေကြပြီလို့ထင်တယ်နော်မလိုက်နဲ့ပညာမသင်ရတာကြပြီလဲလို့လည်းထင်တယ်ဟုတ်လားမသိဘူးဘယ်လောက်လောက်ရှိပြီလဲဝါဟုံပရောဂျက်မှာရှိနေတဲ့မိသားစုဝင်တွေအားလုံးနော်တတိယတယ်ဆိုလို့ရှင်ကောမတ်မှာရောက်ချင်းစီတိုင်းစာလေးတွေရေးသွားမယ်ဘာလို့လဲဆိုတော့မစုလိုက်ကအခုလိုသင်တန်းနေပြီးတဲ့အချိန်တိုင်း work home project မှာဘသူပဲပညာသင်သင်ပညာသင်သွားတဲ့အပေါ်မှာဘသူတွေလိုက်ပြီးတော့ရေးတယ်လဲမှတ်တယ်လဲဘသူတွေဝင်ပြီးနားထောင်တယ်လဲဆိုပြီးတော့တစ်ခုချင်းတယောက်ချင်းစီ comment လေးတွေကိုလိုက်ပြီးတော့စစ်ဆေးတတ်တယ်ကြည်တတ်တယ်နော်အဲဒါကြောင့်မလို့တတိယတယ်ဆိုရင်လဲအောက်မှာစာလေးတွေရေးသွားမယ်ဟုတ်ပြီအပြင်မှာရှိတဲ့သူတွေအဝေးကလာတဲ့သူတွေပါလာချင်းပါတယ်ချင်းမိုင်ကလာတဲ့သူပါလားလက်လေးထောင်ပါဦးချင်းမိုင်ဆိုတာမြန်မာပြည်နယ်ဇက်တောင်မှနော်အဝေးကြီးပဲโอเคအဲ့တော့ဒီဘန်ပေါ်ယုံနာမှာနီနီလေးပဲလာတဲ့သူတွေရောပါလားချင်းပါတယ်ဒီနေ့ကအရေးကြီးဆုံးသင်တန်းတစ်ခုလို့လည်းပြောလို့ရသလိုဒီနေ့ success more စီးပွားရေးကိုစတင်လုပ်ကင်မယ်ဆိုရင်ပထမဦးဆုံးအဆင့်ပထမဦးဆုံးအဆင့်လို့ဘာလို့ပြောတယ်လဲဆိုတော့မလိုက်တော့ပညာသင်တဲ့အခါဘယ်နေရာမှာဘာဘာသာရက်ဘယ်ပညာဘယ်သင်သင်သူ့အဆင့်လိုက်အဆင့်လိုက်သွားရတယ်ဟုတ်တယ်မလားငငယ်တုန်းကတောင်းမှာမူဂျိုတက်ခဲကြရလားမသိဘူးအဲသူငယ်တန်းလေးသူငယ်တန်းကြီးဆိုပြီးတော့လေနော်သူငယ်တန်းလေးဆိုလို့ရှိရင်တစ်နှစ်သူငယ်တန်းကြီးတစ်နှစ်ပြီးလို့ရှိရင်ပထမတန်းဒုတိယတန်းတတိယဒန်းဆိုပြီးတော့အစင်စင်တက်ရတယ်ဟုတ်တယ်မလားအဲအဲ့ဒီလိုပဲဒီနေ့ success mall ဆိုတဲ့ SLA နော် success mall leadership academy ဆိုတဲ့သင်တန်းမှာလည်းပဲအစင်စင်သင်ယူမှတ်သားစရာတွေရှိပါတယ်အဲ့တော့ဒီနေ့ကစတင်ပြီး success mall စီးပွားရေးလောက်ကင်တဲ့သူတွေအတွက်အရေးကြီးဆုံးအချက်ဖြစ်တဲ့ပထမဦးဆုံးအဆင့်ဖြစ်တဲ့သင်ယူလေ့လာစရာတွေဖြစ်တယ်။နော်အဲ့တော့ရေးမယ်မှတ်မယ်ဒီလိုပညာရက်မျိုးဟာအခုလိုယုံမှာအခုလိုမျိုးဒီနေ့ဒီတရက်ထဲမှာပဲအများကြီးကိုအထက်ကနေပြီးတော့အောင်မြင်နေတဲ့သူတွေကိုရှေ့မှာအောင်မြင်သွားကြတဲ့သူတွေတိုင်းရင်းသားပေါင်းစုံနေသူတို့တွေကဘလို့မျိုးလောက်ကင်ပြီးအောင်မြင်ခဲ့သလဲဘလို့တွေးခေါ်ပြီးအောင်မြင်ခဲ့သလဲဆိုတာကိုသင်ယူမှတ်သားရတာဖြစ်တယ်။ဘာကြောင့်သူတို့ရဲ့အကြောင်းတွေကိုသင်ယူမှတ်သားရသလဲဆိုတော့ကိုကအောင်မြင်သူဖြစ်ချင်တာလေဟုတ်တယ်နော်။ပတ်ဝန်းကျင်မှာဒီနေ့ကိုရဲ့ပတ်ဝန်းကျင်အပြင်လောကမှာပေါ့ကိုထက်တလောက်ကိုဝင်ငွေ9000ဘတ်သို့မဟုတ်3000ဘတ်သူမဟုတ်နှစ်သိန်းသုံးသိန်းဘတ်ဆိုပြီးတော့မှရရှိနေတဲ့သူတွေရှိလား success မဟုတ်ဘဲနဲ့လေရှိလားမရှိဘူးတချို့ကြတော့လဲရှိပါတယ်ကိုနေတဲ့တထေးတွေလေဟုတ်လားကိုတထေးအိမ်မှာနေတယ်ဆိုရင်အဲ့ဒီတထေးတွေလည်းပဲဝင်ငွေကောင်းကောင်းရရှိနိုင်တယ်သို့တော်လဲအဲ့ဒီတထေးတွေကကိုကိုသူတို့တလောက်ကိုဝင်ငွေတစ်သိန်းနှစ်သိန်းသုံးသိန်းဘလို့လောက်ကင်လို့ရသည်လဲဆိုပြီးနေ့စဉ်နဲ့အမှကိုကိုတင်ပေးသလားချက်တွေ့လားအောင်မြင်တဲ့သူတွေကအောင်မြင်သွားကြတဲ့သူတွေကနော်တခြားသောနေရာတွေမှာအောင်မြင်တဲ့သူတွေသူတို့တွေကိုကိုမတင်ပေးဘူးဒီနေရာမှာပဲတင်ပေးတာဖြစ်တယ်သူများဘလုံးအောင်မြင်သွားတယ်လဲဆိုတာကိုကိုရေးထားမှတ်ထားသိထားမှသာလေ
ကိုကအောင်မြင်တဲ့လမ်းကြောင်းကိုရှောက်တဲ့နေရာမှာမလွဲလမ်းကြောင်းမလွဲဘူးပေါ့နော်အဲအဲ့တော့ဒီနေ့ကစပြီးတော့အခုအချိန်ကနေစပြီးတော့ရေးမယ်မှတ်မယ်လိုက်ပြီးတော့လဲတွေးမယ်နော်ရေးမှတ်နိုင်တဲ့လောက်မှတ်မှတ်ထားမယ်အကယ်၍အစာကြောင်းအများကြီးမရေးမှတ်နိုင်ကီးလေးတွေပေါ့နော်ရေးပြီးတော့မှတ်ထားမယ်အဲ့တော့မဇ္ဈိမကလည်းပဲအားလုံးကိုသိနေပြီသားဖြစ်တော်လဲအစဉ်လာရမိတ်ဆက်ပေးမယ်မတ်ဇူလိုင်ဝင်းလို့ခေါ်ပါတယ် success more စီးပွားရေးမလောက်ကန်ခင်ကဆိုရင်ထိုင်းနိုင်ငံမှာမဲပန်းအိမ်ဖော်အလုပ်ကို၈နှစ်တိတိလောက်ကန်ခဲ့တဲ့သူတယောက်ဖြစ်တယ်ရေးပါရှင်ဇူလိုင်ဝင်းအိမ်ဖော်အလုပ်၈နှစ်လောက်ကန်သည်ရေးပါနော်အိမ်ဖော်လုပ်ကို၈နှစ်တိတိလောက်ကန်တယ် success more စီးပွားရေးကို online ပေါ်ကနေပြီးတော့မှမဇ္ဈိမလိုင်ရဲ့ app line ကိုကြီးစမ်းမင်း blue diamond ရာဒူးရှင်เนาะအဲ့ဒီအချိန်တုန်းကတော့ blue diamond မဖြစ်သေးဘူးပေါ့သူလည်းလူသစ်ပဲเนาะမဇ္ဈိမလိုင်ကို online ပေါ်မှာမိတ်ဆက်ခဲ့တာဖြစ်တယ်အဲ့တော့ success more စီးပွားရေးကိုမဇ္ဈိမလိုင်က online ပေါ်မှာတွေးခဲ့တယ်ဒါပေမဲ့success more စီးပွားရေးကိုတိုင်ရာရောက်ဟောဒီဘန်ပေါ်ယုံကိုတထေးကိုတိုင်က900ဘတ်เนาะနားရင်ဖြတ်မယ်လို့ပြောတာအဲ့ဒီလို့ပြောတာကိုတထေးကိုအာခံပြီးတော့ဖြတ်ချင်ဖြတ်ပါစေသွားလေးလာမယ်ဆိုပြီးတော့လာရောက်လေးလာခဲ့တယ်လေးလာတဲ့နေ့မှာပဲစပြီးတော့မဇူလိုင်ကအသင်းဝင်ခဲ့တယ်မပနော်မဇ္ဈိမလိုင်လေးလာစတင်လေးလာတဲ့နေ့မှာပဲချက်ချင်းအသင်းဝင်ခဲ့တယ်အဲ့လိုအသင်းဝင်ပြီးတဲ့နောက်မှာပြန်သွားပြီဆိုတာနဲ့ success more စီးပွားရေးကိုရင်ခုန်စိတ်လို့ချာလွန်းလို့ဒီစီးပွားရေးအခွင့်လန်းကြီးကိုတွေးကျင်မြင်ကျင်ပြီးတော့အောင်မြင်သူတွေနော်နေ့စဉ်နဲ့အမျှသင်ပြနေတဲ့သင်တန်းတွေကိုလည်းတက်ရှင်လွန်းလို့စီးပွားရေးရှယ်ယာဝင်ဖြစ်ရှင်တယ်အဲ့ဒီလိုစီးပွားရေးရှယ်ယာဝင်ဖြစ်ချင်တော့ညာလဲပိုက်ဆံမရှိတဲ့အတွက်မြန်မာပြည်ထိပြန်ပြီးပိုက်ဆံကိုအတိုးနဲ့ယူတယ်ယူပြီးတော့ပြန်တက်လာပြီးတော့ executive နဲ့ရှယ်ယာဝင်လာပိတ်တယ်ရှင်အဲ့ဒီလိုမျိုးလာပိတ်တဲ့အခါမှာမဇူလိုင်ကဒီစီးပွားရေးအခွင့်အလမ်းကိုအမြဲတမ်းစတင်နေရီမန်းချက်ကြီးကြီးနဲ့စတင်လုတ်ကြိုင်နေပြီးတော့ဒီစီးပွားရေးကိုတင်နန်းနေပေါ့နော်တင်နန်းနေဆိုလို့ရှိရင်လဲ app line နေနီးပြားနေပြောတဲ့တင်နန်းနေကိုတက်တယ်15ရက်အသင်းဝင်ပြီးအိတ်စက်ကတိပိတ်ပြီး15ရက်တွင်းထဲမှာ the success ဆိုတဲ့တင်နန်းကိုတက်တယ်ပြီးပြီဆိုတာနဲ့ why ဆိုတဲ့တင်နန်းကိုတက်တယ်တက်ပြီးတော့ inspire ဆိုတဲ့တင်နန်းကိုတက်တယ်တက်ပြီးတော့3လအတွင်းထဲမှာ bronze ဆိုတဲ့ရာထူးကိုရရှိခဲ့တယ်3လအတွင်းထဲမှာ bronze ဆိုတဲ့ရာထူးကိုရရှိပြီးတော့7လအတွင်းထဲမှာ gold ဆိုတဲ့ရာထူးကိုရရှိတယ်တနှစ်အတွင်းထဲမှာပလဲเนาะ platinum နဲ့ပလဲဆိုတဲ့ရာထူးကိုရရှိပြီးတော့2နှစ်ကြော်ကြော်3နှစ်ဝင်းကျင်လေးထဲမှာ diamond blue diamond ဆိုပြီးဆက်တိုက်ရာထူးကြီးကြီးတွေရရှိလာခဲ့တာပဲဖြစ်ပါတယ်ရှင်ဘာကြောင့်မဇူလိုင်ဒီ3နှစ်ဆိုတဲ့ကာလအတွင်းထဲမှာရာထူးတွေဆက်တိုက်ရရှိခဲ့တယ်လဲအဲ့ဒီလိုရရှိအောင်အရှိကံအသေးစိတ်ဘာတွေလှုပ်ဆောင်ခဲ့တယ်လဲသိရှင်လားရှင်သိရှင်နေအဲ့တော့နောက်ထပ်မှာလဲပဲဒီနေ့အစည်းအဝေးအနေနဲ့တခြားသောခေါင်းဆောင်တွေကလဲသူတို့ဘယ်လိုစတင်ခဲ့တယ်လဲဆိုတာကိုလာရောက်ပြီးတော့ပြောပြပေးလိုက်မယ်အကုန်ရေးမှတ်ထားပါဘာကြောင့်ရေးမှတ်ထားခိုင်းတာလဲဒါတွေဟာကိုယ့်အတွက်အရင်းနှီးတွေဖြစ်တယ်ဒီနေ့ရေးမှတ်သွားတဲ့အရာတွေဟာကိုယ့်အတွက်အရင်းနှီးတွေဖြစ်တယ်အခုလိုမျိုးမဇ္ဈိမလိုင်တို့လိုမျိုးစတင်ဖို့အတွက်လေ့လာဖို့အတွက်เนาะအွန်လိုင်းပေါ်မှာမိတ်ဆက်လိုက်တော့ညာလဲပဲရုံးကိုလာလို့ရှိရင်တထေးတွေမလိုဘူးနားရမချိဘူးဆိုတဲ့သူတွေမရှိနိုင်ဘူးလား
chi nai ne ko ye downline ni ai lo myo chi la de kha ja hey di ne mat su lai win ko a cha da la tu so yin le be sa tin ne chein nong ga ta the ma lo be ne hote no ne sa kha a phyak khan bi twa yauk le la ga de tu bwa twa a khwin lan ko myin bi do tu lou kai nai ga de so bi ko ye downline ni u pyan pyo pya lo mi ya au la ပြန်ပြောပြလို့ရတယ်ဟုတ်ပြီအဲ့တော့ downline နေကပြောတယ် success mom မှာတလောက်ကိုဝင်ဝင် bronya do လိုချင်တယ်ဘလို့သင်တန်းမျိုးတွေတက်ရမလဲเนาะအဲ့လိုမျိုးတွေပြောလာတဲ့အခါမဆူလိုက်ဝင် bronya do မရခင်ကဆိုရင်เนาะ lee step up ဆိုတဲ့သင်တန်းတင်ပဲတက်တာမဟုတ်ဘူး the success ဆိုတဲ့သင်တန်းလည်းသူတက်တယ်ဟွိုင်းဆိုတဲ့သင်တန်းလည်းသူတက်တယ် inspire ဆိုတဲ့သူသင်တန်းကိုလည်းသူတက်တယ်အဲ့ဒီလိုသင်တန်းတွေကိုတက်ပြီးတော့ဘရောညာဒူးကိုရရှိခဲ့တာဖြစ်တယ်အဲ့တော့ကိုယ့်ရဲ့ downline နေဘရောညာဒူးလိုချင်ရင်ဘလို့လုံးရမလဲဆိုတာကိုပြန်ပြောပြလို့မရဘူးလားမလွယ်ဘူးလားလွယ်လွယ်လေးပဲတွေ့တယ်နော်အမ် okay အခါနေပြီးတော့မှဟေးမဆုလိုက်ဝင်ဘရောညာဒူးရပြီးတော့900ဒူးရရှိအောင်ဘလို့လုတ်ခဲ့တယ်လဲနော်ဒါတွေဆိုလို့ချင်းဩပလက်တီနမ်ပလဲနော်ပလဲကနေစပြီးတော့ဒီနေ့diamond blue diamond အထိဘလို့လောက်ခဲ့တယ်လဲဆိုတာကိုပြန်ပြီးမတင်ပြပေးခြင်းဟူလားပြန်မတင်ပြပေးခြင်းဟူလားအဲသူတို့မင်းပြန်မပြောပြတတ်ရှင်ဟူလားဒီနေ့ဒီသင်တန်းကိုမတက်ဘဲနဲ့ဘလို့မိတ်ဆက်ချမလဲနော်အဲအဲ့တော့အခုဒီနေ့အမစပြီးတော့ပြောပြပေးမယ် success mom စီးပွားရေးစတင်လောက်ကိုင်းမယ်ဆိုရင်အရင်ဦးဆုံးအရေးကြီးတဲ့အချက်ကစိတ်ကူးယဉ်တက်ရမယ်ယင်ဘူးလားစိတ်ကိုဘလို့ယင်တာလဲဘလို့ယင်တာလဲယီမန်းချက်နဲ့အိမ်မက်ဆိုတာကိုကြားဘူးကြလားကြားဘူးတယ်အဲ့ဒီယီမန်းချက်အိမ်မက်ဆိုတာကိုမဖြစ်လာခင်အရင်ဆုံးစိတ်ကူးယင်တက်ရတယ်ဒါဆိုမက်ဆိုလိုက်စိတ်ကူးယင်ခဲ့ပုံလေးကိုဥပမာအနေနဲ့ပြောပြမယ်ကိုလည်းပြန်စဉ်းစားကြည့်ငါဟာစိတ်ကူးယင်တက်တဲ့သူဟုတ်ပြီလားနော်အဲအဲ့ဒါကိုသိအောင်မဆလိုင်ကစိတ်ကူးဘလို့ယင်ခဲ့လဲဆိုတော့မဆလိုင်ငယ်တုန်းကမြန်မာပြည်မှာမဆလိုင်တို့နေခဲ့ရတဲ့အိမ်ကလေးဟာဆိုရင်ခြံကတတော်မှကိုကျင်းတယ်ပြောရမယ်တောမှာခြံကျင်းကျင်းနဲ့နေရတာမြို့မှာခြံကျင်းကျင်းနဲ့နေရတာပြဿနာမရှိပေမဲ့လို့တောမှာခြံကျင်းကျင်းနဲ့နေရတာပြဿနာရှိတယ်နော်အဲအိမ်ကဆိုလို့ရှိရင်ဒဇက်မိတ်အကျော်ဆိုလို့ရှိရင်သူများရဲ့ခြံဖြစ်နေပြီအဲ့ဆိုတော့ကလေးချင်းချင်းနဲ့ရံဖြစ်တဲ့အခါကျရှင်နင်ငါချက်နေမလားနဲ့မပြောဘူးလားငါချက်နေမလားနဲ့လို့ပြောတယ်ဒါပေမဲ့မဆုလိုက်တို့အိမ်ကရှန်တဲ့အပြစ်အိမ်ကိုစောက်ထားတာဖြစ်တဲ့အတွက်နောက်ဖေးကမဆုလိုက်တို့ရေတွင်ကိုပိုင်ရေတွင်တော့ရှိတယ်ဒါပေမဲ့ကို့ရေတွင်တဲ့ကိုသွားဖို့အတွက်ကိုသူများချန်နေရနေကြောပြီးတော့သွားရတယ်ကို့အိမ်ကချန်အပြစ်စောက်ထားလို့လေဟုတ်လားအဲ့လိုမျိုးဆိုတော့ဟာကလေးချင်းချင်းနေရံဖြစ်လို့ရှင်ရေသွားမခတ်ဘူးပေါ့မရပြောတယ်နင်ပါလို့ရေသွားမသူများချန်နေမသွားခြင်းလို့ကိုရေတွင်မှာကိုသွားခတ်တာပဲအဲအဲ့ဆိုကိုကလည်းပြန်ပြောတယ်သူများတကောင်ကနင်ငါတို့ရေတွင်ရေလာမကတ်နဲ့အဲအဲ့လိုမျိုးပေါ့အဲ့တော့ရေစိတ်ကူးရင်တော့ငါကြီးလာလို့ရှင်ပေါ့နော်ကိုကြီးလာလို့ရှင်ကိုအိမ်မှာကိုချန်နေရှိလာလို့ပေါ့အဲငငယ်တော့ရတယ်ကစိတ်ကူးရင်ထားတာရှန်ကြဲကြဲကြီးနဲ့နေမယ်ပေါ့ချမ်းအကျဲတေကလောက်ငငယ်တော့ဆိုရင်တော့တေကဆိုတော့ဘလောက်ချီမှမသိဘူးဒါပေမဲ့ကလေးချင်းချင်းစကားပြောတဲ့အခါကျငါကြည်လာလို့ရှင်ငါတို့ချမ်းငါတို့အဖေမေတွေချမ်းသာလို့ရှဲပေါက်လို့ရှင်တေကလောက်ကျဲတဲ့ချမ်းကြီးနေမှာပေါ့အဲအဲ့လိုဒါပေမဲ့အဲ့ဒီငငယ်လေးတွေကစိတ်ကူးဟာမပြောက်ဘူးအာယုံထဲမှာမပြောက်ဘူးနော်စိတ်ကူးအဲ့ဒီစိတ်ကူးချမ်းကြဲကြဲနဲ့နေကျင်တယ်အဲ့တော့မဇ္ဈိမနိုးဘက်ကရှန်စည်းတော်တော်ရှိတယ်ပြောရမယ်ဒါတော့မှအရင်တော့ကနော်တောင်ကို7သိန်းရှိတယ်7သိန်းကျပ်ခြံဈေးနော်ကာလန်ဘေးမဟုတ်အခုဈေးမဟုတ်ဘူးအခုကာလန်ဘေးမှာခြံဝယ်မယ်ဆိုတောင်ကိုသိန်း20ပေးရတယ်မဆိုင်တို့ယွာပဲဒါပေမဲ့ယွာကအိမ်ရှေ2000 3000ဝန်းကျင်ရှိတယ်တောယွာလေးပဲဒါပေမဲ့အရင်နေခြင်းစရာကောင်းတယ်နော်အဲနောက်ကျရင်တွေးရမယ် Okay အဲ့တော့ခြံတောင်ကို7သိန်းကျပ်ရှိတယ်ဆိုတော့တတောင်ကို7သိန်း10တောင်ဆိုရင်သိန်း80အတောင်100ဆိုရင်အဲသိန်း800မြန်မာငွေသိန်း800ထိုင်းနိုင်ငံမှာ7နှစ်ရှိပြီတခါမှမရဘူးတဲ့
တော့လီစတက်ကိုနားထောင်လိုက်ရှင်းအဖြစ်သူတို့တွေချေရနေပြီးတော့ပြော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 တော့ကိုကသူတို့ပြောတာတွေနားမလဲတော့ဘဲနဲ့ကိုစိတ်ထဲမှာဟေးငါငယ်ငယ်ကငါရဲ့စိတ်ကူးလေးကိုငါအကောင့်ထဲပေါ်နိုင်မယ်ဒီအလုံးမှာပေါ့နော်အဲ့လိုမျိုးထိုင်းနိုင်ငံမှာရှင်းနှစ်တိတိနေရတာကိုခြံကြက်ကြက်နဲ့မဝဲနိုင်ဘူးလေနော်အဲ့မျိုးဆိုတော့အရင်ဦးဆုံးကိုရဲ့စိတ်ကူးကခြံကြက်ကြက်ဝဲခြင်းလားတိန်ချီရတန်လောက်ပေါ့နော်အဲအဲ့လိုမျိုးဟဲ့တိန်ချီရတန်လောက်ရှန်ကျဲကျဲဝဲခြင်းနဲ့အပြင်ကို15ရက်လောက်ကြာတော့မဆုလိုင်ကတဆက်ဆက်စင်ပေါ်ကိုတက်သွားတဲ့အခါမှာမြန်မာနိုင်ငံကမဆုလိုင်အရင်အားကြရတဲ့ကိုဆိုင်မျိုးမင်းလက်အားပေးစကားတက်ပြောတယ်သူ့ရဲ့အိမ်ကြီးဟာခီးနေရပဲသူကတက်ပြောသွားတယ်လွန်ခဲ့တဲ့9နှစ်ကသူပြောတယ်သူ့အိမ်ဟာတိန်1000ကျော်နဲ့စောက်ထားတယ်တဲ့ဟွိငါလေအဲ့လိုအိမ်မျိုးလိုချင်တာပေါ့နော်စိတ်ကူကလေကိုရဲ့စိတ်ကူကအဲ့လိုအိမ်မျိုးလိုချင်တဲ့3000ကျော်ဒါဆိုရင်ခြံဈေးက3700အိမ်ဈေးက3000ကျော်ထားလိုက်ပါ3000လောက်ဘာအလုပ်လုပ်ရင်ရမလဲပတ်စံ3000အေးအဲ့နဲ့ဒါမဲ့စိတ်ကူတော့ရင်တရတယ်လေနော်ဟောစိတ်ကူရင်တယ်စိတ်ကူတော့ငါတို့ကဒီအလုံးလုံးရင်ဒီလိုမျိုးကြီးနေရတယ်တဲ့စင်ပေါ်မှာတက်ပြောသွားတဲ့သူတွေကအိုးတဆက်ဆက်စင်ပေါ်မှာတက်လာလိုက်တာရှော့လိုက်တာလှားလိုက်တာသေတန်းလိုက်တာစမတ်ချလိုက်တာဝင်လာလိုက်တာချွေတွေငွေတွေကလည်းဖြုတ်ဖြုတ်ဖြတ်ဖြတ်တွေဖြစ်နေတာပဲငါလည်းအဲ့လိုမျိုးဖြစ်ချင်လိုက်တာငါလည်းအဲ့လိုချမ်းသာချင်လိုက်တာသူတို့လိုချမ်းသာချင်ရင်တော့သူတို့လုပ်တဲ့အလုပ်ကိုငါလုပ်မယ်ဆိုတဲ့စိတ်ကူတွေ့လားငါလိုချင်တာသူတို့လိုမျိုးเนาะသူတို့လိုမျိုးငါလိုချင်တာအဲ့တော့ဒီနေ့နားထောင်နေတဲ့သူတွေကိုမဆလရသင်ပေးတာစိတ်ကူးရင်တက်ဖို့တချို့ကြတော့စိတ်ကူးလေးတောင်မရင်ရဲဘူးဘဝမှာစိတ်ကူးလေးတောင်မရင်ရဲဘူးစိတ်ကူးရင်တာပတ်စံပေးရလို့လားမပေးရဘူးအေးမပေးရဘူးယောက်ျားလေးတွေဆိုရင်တော့စိတ်ကူးရင်တက်တယ်တိလိုက်မယ်ယောက်ျားလေးတွေเนาะစိတ်ကူးရင်တက်တယ်မလားဘလို့ရင်တယ်လဲတော့မသိဘူးဒါပေမဲ့အဲ့ဒါနေတာတော့ပြီးဆုံးသွားတာပေါ့ဟုတ်လားအဲအဲ့လိုမျိုးအဲ့တော့ဒါပေမဲ့အမားတို့စိတ်ကူးရင်တဲ့ပုံစံကဆော့ဆော့ပြောတဲ့လိုမျိုးဟေးစိတ်ကူးရင်လည်းဆိုအာစိတ်ကူးတဲ့မှာပျော်တာပျော်ကြည့်ဟာမစလိုက်လိုမျိုးတွေးကြည့်ဟန်ကိုဘာလိုချင်တာလဲမစလိုက်အဲ့လိုပြောလိုက်တဲ့အချိန်မှာကိုလိုချင်တဲ့အရာတွေကိုစိတ်ကူးရင်တတ်သွားလိမ့်မယ်စိတ်ကူးလေးမှာတင်ပဲကိုဘလောက်တောင်ပျော်လဲနော်တကယ်များရခဲ့ရင်အဲ့ဒီငါအခုလက်ရှိစိတ်ကူးရင်နေတဲ့အရာလေးငါတကယ်များရခဲ့ရင်ဘယ်တော့ပြောဖို့ခေါင်းလိုက်မလဲတွေ့လားအေးအဲ့လိုမျိုးအဲ့တော့အဲ့ဒါစိတ်ကူးရင်နေလို့ခေါ်တယ်ရင်တက်ပြီလားဟောစိတ်ကူးရင်ပြီးပြီဆိုရင်အိမ်မက်မက်တက်ရတယ်အိမ်မက်ကိုတချို့ကအိမ်ရင်နဲ့မက်တက်တယ်လို့ပြောတာဒါပေမဲ့အမပြောတဲ့အိမ်မက်ကအိမ်ရင်နဲ့မက်တာမဟုတ်ဘူးမသလိုက်အိမ်မက်ဘယ်လိုမက်လဲဆိုတော့ရင်ထားတဲ့စိတ်ကူးမြင်ရောက်လိုက်ပြီသူကတော့ရန်ကုန်မှာအဲ့ဒီလိုအိမ်မျိုးဆောက်တာငါကတော့ငါ့ကိုငငယ်တုန်းကနှိမ်ခဲ့တဲ့သူတွေရှိတယ်ငါ့ကိုထိုင်းနိုင်ငံမှာ7နှစ်တောင်သွားနေတာပတ်စံတပြားမှမစုနိုင်ဘူးမိဘကိုပေးတာနဲ့ကုန်ပြီဆိုပြီးတော့ငါ့ကိုနှိမ်တဲ့သူတွေရှိတယ်ခုထက်တိတောင်ချက်လေးတကွက်အိမ်ကလေးတစ်လုံးတောင်မဆောက်နိုင်ဘူးလို့ပြောတဲ့သူတွေရှိတယ်ငါမြန်မာပြည်ပြန်လိုက်တိုင်းဒါဆိုရင်ငါအဲ့ဒီလိုအိမ်ကြီးကြီးမျိုးကိုငါရွာမှာဆောက်မှာဟာလာအဲ့အဲ့လိုမျိုးตุ๊ลุမျိုးရန်ကုန်မှာမဆောက်ဘူးငါငါ့ကိုတင်ခဲ့တဲ့သူတွေရှိတဲ့နေရာမှာငါဆောက်ကျင်တာဆိုပြီးတော့တထေးအိမ်မှာကြမ်းတိုက်နေရင်းနဲ့ဟိုငါတင်းတထောင်တိုင်အိမ်ဆောက်မှာငါအိမ်မှာတင်းတထောင်တိုင်အိမ်ဆောက်မှာဆိုဒီလိုကြွေပြားခင်းရမယ်ဒါပေမဲ့တထေးအိမ်မှာကြောက်လို့ရှင်ကြွေပြားကိုအယောင်လေးတွေနဲ့ခင်းတာတွေ့လားအကွက်ကလေးတွေပေါ်ပြီးတော့ခင်းတာတွေ့လားအေးငါကြမ်းတိုက်နေတထေးအိမ်လို့မထင်ဘူးကိုယ့်အိမ်လို့ကိုယ်ထင်ပြီးတော့ငါအိမ်မှာတိုင်ငါဒီလိုမျိုးကြွေပြားခင်းမှာအဲအဲ့လိုမျိုးတထင်းရဲ့အိယာကိုခင်းပေးနေရတဲ့အချိန်အိမ်ဖော်ဆိုတော့အကုန်လုံးရတာလေတထင်းရဲ့အိယာကိုခင်းပေးနေတဲ့အချိန်မှာဟာသူတို့ရဲ့အိယာလေးကအိနေတာပဲတွေ့တယ်မလားငါအိမ်မှာငါဟာဒီလိုအိယာမျိုးထားမှာအဲစိတ်ကူးလားအော်စိတ်ကူးပြီးတော့မှအိမ်မက်မက်တာအိမ်မက်မက်တာပေါ့အိမ်မက်မက်တာပေါ့နော်အိမ်မက်အိမ်ရင်နဲ့မက်နေတာမဟုတ်ဘဲနဲ့သူများပစ္စည်းကိုပစ္စည်းလိုမျိုးမက်နေတာဒါပေမဲ့ကိုပစ္စည်းလိုမျိုးခိုးယူသွားတာမဟုတ်ဘူးကိုကငါအိမ်မှာထားမှာအဲအဲ့လိုမျိုးနော်ပြီးလို့ရှင်ဟာတထေးရဲ့ပကံနေဆိုရင်မလှနိုင်ဘူးလား
No, em, can you solution that? I mean, I am a lady, look, I'm your lady, look, bones, and don't be a sea, and you know, no harm, me long, you didn't mean, like, I am my dying, and shame, my dillo, me long time, how a mass solution, and how ain't that boat, I know, or a bait or cat, dillo, ain't that, or not to a cat, dillo, ain't that, so, ain't no music, Guyana. Dilla, eh, ain't no music, but can't say any in a lay, say Guyan had it, Yago, a map, pinet, go yet, be a sea, Lomio, not the boat, Harvey or Elomio. อ้าวเนเซนเนไดไอ้หล่มမျိုးผิดลาได้อาคามาไอ้ไอ้แมจิอ่ะเทนช้าไม่เป็ดตาเนอยู่ล่ะเทนๆช้าๆโหชื่อนี่ล่ะกูเนี่ยเม็ดลงเนมาโหดีไซน์พอเลยสรว่าดีล่ะเนาะกูเนี่ยเม็ดลงเนมาดีไซน์พอล่ะอะเปลี่ยนมามาเมียนยาไปมั้ยลูกเม็ดลงเนมาดีไซน์ชื่อนี่ไปตาอะกูชัดๆปะสันชื่อลายดีไซน์เอาชัดๆเปียวปะตัดเด้ อะไรเหมียวจม้าดีโลเล่โลจนาจม้าดีโลเล่โลจนาสุดยอดเลยอะไรเหมียวเอ้อดาโกโกก็ไอ้แม่แม่เตโลขอเลยเนาะเอ้ออะดินี่โกโกโกเมจิงาไอ้แม่แม่เตบีลาฮอบีไอ้แม่แม่บีบีโซโลชินไอ้ไอ้แม่กูอะกองเทพอบุตรยีมันเจ็ดทายอะไรเอ้ที่ไอ้แม่ดีใส่กูเย็นเลยดาทำไมแม่งานนี้จะเอาเราเล่าเนียนเนาะ ဒီအိမ်မက်ကိုငါဘယ်လိုနီးနေမှာအကောင့်ထဲပေါ်နိုင်မှာမဟုတ်ဘူးဟုတ်လားအဲ့တော့ဘာလုပ်ရမလဲငါရဲ့အိမ်မက်ကိုအကောင့်ထဲပေါ်ပေးနိုင်တဲ့အလုပ်เนาะအဲ့ဒီအလုပ်ကဆက်ဆက်စမော့ဖြစ်တယ်ဆက်ဆက်စမော့ကလွဲရင်ငါဒီနေ့စိတ်ကူးနေတဲ့အရာဟာခဏနေကြရင်ပျောက်ွယ်သွားမှာဖြစ်တယ်ဟုတ်တယ်မလားအကောင့်ထဲပဲနီးနေမှာပေါ်နိုင်မှာမဟုတ်ဘူး ငါချိန်မှလဲအကောင့်ထဲပေါ်နိုင်သွားတဲ့သူတွေမရှိဘူးလေဆက်ဆက်စမောမှာလွယ်လို့ဟုတ်လားအဲဒါကြောင့်မလို့ရီမန်းချက်ထားလိုက်တယ်ငါဆက်ဆက်စမောကိုသူတို့ပြောတယ်လို့မျိုးပေါင်းနှိမ့်မှငါနှိမ့်အထိကြံအောင်ငါနေမှာဆိုတဲ့ရီမန်းချက်ချမှတ်လိုက်တာပဲဟုတ်ရီမန်းချက်ရှိတဲ့သူနဲ့ရီမန်းချက်မရှိတဲ့သူဟာအဲ့ဒီနေရာတွေမှာကွာသွားတာ ဘာမှမသိလို့မှမဟုတ်ဘူးဘာမှနားလဲလို့တငယ်ချင်းခေါ်လို့လောက်တာမဟုတ်ဘူးပိုက်ဆံလိုချင်လို့လောက်တာမဟုတ်ဘူးဟုတ်တယ်နော်ပျော်လို့လောက်တာမဟုတ်ဘူးကိုယ်ရင်မှန်ချက်ပြေးွားဖို့အတွက်ကိုလောက်တာကိုယ့်ရဲ့ရင်မှန်ချက်ဟာသူများပါဇက်ဖျားမှာတီဆောက်ထားတာမဟုတ်တဲ့အတွက်ဟောဒီရင်ဘတ်ကြီးထဲမှာတီဆောက်ထားတာဖြစ်တဲ့အတွက်သူများကနေမလောက်နိုင်ဘူးလို့ပြောလေလေရင်မှန်ချက်ကခိုင်မာလေလေပဲ သူများတာကနေမအောင်မြင်နိုင်ပါဘူးလို့ပြောလေလေကိုယ့်ရဲ့ရည်မှန်းချက်ဟာပိုပြီးကြီးလာလေလေပဲအဲအဲ့ဒီလိုမျိုးအဲ့တော့ဒီနေ့ရည်မှန်းချက်ရှိတဲ့သူတွေဟာပြဿနာအခက်အခဲတွေကိုသူများထက်ပိုပြီးရင်ဆိုင်ဖြေချင်းနိုင်ကြတဲ့သူတွေဖြစ်တယ်ကြုံတွေ့လာသမျှအခက်အခဲကိုရင်ဆိုင်ဖို့အဆင်သင့်ဖြစ်နေပြီသားသူတွေဖြစ်တယ်ဒါကြောင့် ဒီနေ့ပြဿနာဟာတွေးတာခြင်းအတူတူကြုံတာခြင်းအတူတူရင်ဆိုင်နိုင်တဲ့သူကြော်ဖြတ်နိုင်တဲ့သူနဲ့ရင်ဆိုင်မရင်ဆိုင်မကြော်ဖြတ်နိုင်တဲ့သူဆိုပြီးတော့မှရှိနေတာမဟုတ်ဘူးလားအဲအဲ့ဒါဟာအဓိကဆောဆောကပြောတယ်ပြင်းပြတဲ့နော်ရည်မှန်းချက်ဖြစ်တယ်ထင်ရှားပြတ်သားပြီးတော့ဟောစိတ်ကူးကနေအိမ်မက်ဖြစ်အိမ်မက်ကနေရည်မှန်းချက်ဖြစ်လာအဲ့ဒီလိုရည်မှန်းချက်ဖြစ်လာပြီးဆိုတာနဲ
င်နဲ့ခြံကြဲကြဲကြီးထဲမှာအိမ်ကြီးကြီးနဲ့ငါမိသားစုကိုကောင်းကောင်းမွန်မွန်ထားနိုင်ဖို့ဆိုတဲ့ရည်မှန်းချက်ဟာဘုံကနေဆိုငါရလာမှာမဟုတ်ဘူးဟုတ်တယ်မလားဖြည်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 းလှုပ်သွားရင်းနဲ့၃နှစ်မှ၅နှစ်ငုတ်တုတ်ထိုင်ပြီးနဲ့ပြီးတော့ငါရလာမှာမဟုတ်ဘူးပန်းနိုင်ရှာမှတ်ရတော့မယ်သူတို့ပြောသွားတယ်အဲ့ဒီအိမ်မျိုးကိုစောင့်နိုင်ပြီးတော့အဲ့ဒီလိုနေရာမျိုးကိုရတာသူတို့ဒီနေ့ဒိုင်းမွန်ဖြစ်လို့တဲ့ဒါဆိုရင်ငါပန်းတိုင်ချမှတ်မယ် success မောမှာယာတူးအစင်းစင်းရှိတယ်တေးကြတဲ့ဘရောညာတူးနဲ့ငါနှစ်နေပြီးတော့ငါအဲ့ဒီရီမန်းချက်ကိုပြေးဝမှာမဟုတ်ဘူးစေးပါယာတူးနဲ့ငါနှစ်နေပြီးတော့အဲ့ဒီရီမန်းချက်ကိုပြေးဝရရှိလာမှာမဟုတ်ဘူးအဲ့ဒီတော့ပန်းတိုင်တတ်မှတ်ရတော့မယ်သုံးလအတွင်းထဲမှာဘရောဖြစ်ကိုဖြစ်ရမယ်
6 လအတွင်းထဲမှာ5ဖြစ်ကိုဖြစ်ရမယ်ဒါပေမဲ့2လပုံချသွားတယ်7လမှဖြစ်တယ်မဖြစ်တဲ့သူဆက်စာရင်မကောင်းဘူးလားမှန်ပါတယ်အဲ့ဒါပန်းတိုင်ချမှတ်တယ်လို့ခေါ်တယ်တစ်နှစ်အတွင်းထဲမှာပလဲနဲ့ပလက်တီနမ်ရာထူးကိုရရှိခဲ့တယ်2နှစ်ကျော်3နှစ်ဝင်ကျင်မှာဒိုင်းမွန်ဘလူးဒိုင်းမွန်ဆိုပြီးတော့ရရှိလာခဲ့တယ်အဲ့ဒီလိုရရှိလာတာနဲ့မြဆော့ဆော့တုံးကအမရဲ့စိတ်ကူထားတဲ့အိမ်မက်ကိုရီမှန်းချက်ချီချီနဲ့စ조사ပြီးတန်းတိုင်းရှာမှတ်ပြီးတစင်ပြီးတစင်တက်လာနိုင်ခဲ့တော့အကောင့်ထဲပေါ်နိုင်ခဲ့ပြီလွယ်လွယ်လေးပဲဒီနေ့မက်ဇူလိုင်ပြောနေတဲ့စကားတွေကိုမက်ဇူလိုင် Facebook ပေါ်မှာရေးတင်ထားရတယ်ဘယ်သူတွေဖတ်ရလဲမသိဘူးဖတ်ရလားနာလေလားဖတ်လိုက်တော့နားလေလားဖတ်တော့ကနားလေလားအခုပြောပြလို့နားလေလားတွေ့လားအစားဆိုတော့ဖတ်တိုင်းလဲနားမလဲဘူးတွေ့တယ်နော်အဲမလန်ရေးတင်ထားတယ်ဘာလို့ရေးတင်ထားတာလဲဆိုတော့မလန်ပြန်စဉ်းစားကြည့်တယ်ဟေးငါတို့အောင်မြင်ခြင်းအမစလိုင်လို့အောင်မြင်ခြင်းနဲ့မလန်လို့အောင်မြင်ခြင်းနဲ့ဘယ်လိုလုပ်ရမလဲဘယ်လိုလုပ်ရမလဲဘယ်လိုလုပ်ရမလဲအဲ့တော့မလန်ပြန်စဉ်းစားကြည့်တယ်ငါအောင်မြင်လာရတဲ့အကြောင်းရင်းကအဓိကအခြေခံပါလေပေါ့တွေ့လားအဓိကအခြေခံရှားတွေ့ပြီလားအဲ့တော့တချို့ကကြတော့အဲ့ဒီစိတ်ကူးလေးလည်းမရင်တက်ဘူးအိမ်မက်ဆိုတာလည်းမသိဘူးရီမှန်းချက်ဆိုတာလည်းမသိဘူးတန်းတိုင်ဆိုတာလည်းမသိဘူးဒါကြောင့်မလို့မစနိုင်တို့အခက်ခဲနဲ့ပြဿနာကြုံတွေ့လာတယ်ဟေးသူတို့ကတော့လုံမဲ့ပြောပြီးတစ်လနဲ့ယာဒူရမယ်ပြောတယ်နှစ်လနဲ့ယာဒူရမယ်ပြောတယ်အပ်လိုက်ရပြောတယ်ယာဒူရမယ်တဲ့ဟုတ်လားအဲ့လိုမျိုးတွေဖြစ်ကြတာအဲ့တော့ဒီနေ့အရှိကံဆိုတဲ့အရာကိုသဘောပေါက်သွားပြီလားနံပါတ်1ချက်မှတ်မိပြီနော်အဲ့ဒါပထမအဦးဆုံးနံပါတ်1ချက်ပြီးပြီဆိုတော့နံပါတ်2အချက်ယုံကြည်မှုနံပါတ်1အချက်ကိုနားလည်မှာနံပါတ်1အချက်ကိုနားလည်ပြီးသဘောပေါက်မှနောက်ထပ်အချက်တွေကိုဆက်သွားလို့ရမှာတိအချက်ကိုသဘောပေါက်လားမပေါက်ဘူးရှက်ရှင်းတော့သဘောမပေါက်ဘူးဆော့ဆော့မဆူလိုက်တွေးသလိုလိုက်တွေးအရင်ဦးဆုံးကိုငငယ်ကကိုတကယ်ဖြစ်ချင်တဲ့အရာကပါလေမဆူလိုက်လိုမျိုးအိမ်ကြီးကြီးနဲ့ဆောက်နေချင်တာလဲဖြစ်ချင်မှဖြစ်မယ်တချို့ယောက်ျားလေးတွေဆိုလဲဟာကားကောင်းကောင်းလိုချင်တာရောမဖြစ်နိုင်ဘူးလားအဲတချို့ကြတော့လဲသူတို့ရဲ့ရီမှန်းချက်ကဟိုမျိုးပေါ်မှာနေကြတာဟာပြင်ဦးလွင်တို့လိုနေရာမျိုးမှာနေကြတာရောမဖြစ်နိုင်ဘူးလားအေးဖြစ်နိုင်တယ်အဲတချို့ကြတော့လေဧကတွေအများကြီးပိုင်ဆိုင်ကြတာရောမဖြစ်နိုင်ဘူးလားအဖြစ်နိုင်တယ်အဲ့တော့ကိုတကယ်ဖြစ်ချင်တဲ့ကိုရဲ့စိတ်ကူအရင်ဦးဆုံးကိုမှာကိုရှိထားရမှာဖြစ်တယ်မဆူလိုင်ကအိမ်ဆိုလို့လိုက်အိမ်ရမှာမဟုတ်ဘူးဟုတ်တယ်နော်ကိုတကယ်ဖြစ်ချင်တဲ့အရာကသာလျှင်ကိုကိုရရှိအောင်လုပ်ပေးနိုင်တာဟုတ်ပြီလားโอเคအဲ့ဒါမလို့အဲ့ဒီအချက်တွေရှိထားပြီးပြီဆိုရင်ယုံကြည်ရတော့မယ်ယုံကြည်မှုရှိရမယ်ဘယ်လိုယုံကြည်ရမှာလဲကိုကိုကိုယုံကြည်ရမှာငါကအဲ့ဒီအရာတွေကိုလုံနိုင်တယ်ငါကအဲ့ဒီလိုမျိုးရီမှန်းချက်ရှိတဲ့သူတွေစ조사ခဲ့တယ်လို့မျိုးငါလုံနိုင်တယ်နော်ကိုကိုကိုယုံကြည်မှုရှိရမယ်တခါတလေမှာမားတော့ကအိုယုံကြည်မှုရှိလားလို့မေးရင်ရှိတယ်ရှိတယ်သို့တော်လဲအခက်ခဲနဲ့ပြဿနာတွေကြုံတွေ့လာပြီဆိုတာနဲ့အဲ့ဒီကိုယ့်ရဲ့ယုံကြည်မှုဆိုတာအလိုလိုကြဆင်သွားတတ်တယ်နော်အဲ့တော့ယုံကြည်မှုကိုတည်ဆောက်တဲ့အခါမှာယုံကြည်မှုကိုတည်ဆောက်တဲ့အခါမှာမားတို့ကသူများမလုံနိုင်ပါဘူးလို့ပြောလေလေကိုကလုံနိုင်ပါတယ်ဆိုပြီးတော့ကိုကိုကိုပေးရမယ်ကိုကိုကိုမမယုံကြည်ရင်ဘယ်သူမှကိုကိုလာမယုံကြည်ဘူးဟုတ်တယ်မလားကိုကိုကိုကောင်မတန်ဖိုးမထားရင်ဘယ်သူမှလည်းကိုကိုတန်ဖိုးထားမှာမဟုတ်ဘူးအဲ့တော့ကိုကိုကိုယုံကြည်ရမယ်ငါဟာအောင်မြင်တဲ့သူတစ်ယောက်ဖြစ်တယ်ငါဟာအောင်မြင်အောင်ကြိုးစားနိုင်တဲ့သူတစ်ယောက်ဖြစ်တယ်ငါဟာမိသားစုကိုရှစ်တဲ့သူတစ်ယောက်ဖြစ်တယ်နော်ငါကဒီအလုပ်ကိုသူများလုပ်ရင်ငါလည်းလုပ်နိုင်ရမယ်။အဲစသဖြင့်အဲ့ဒီလိုမျိုးစ조사ခြင်းစိတ်เนาะအဲ့ဒီလိုစ조사ခြင်းစိတ်ကိုအကောင့်ထဲပေါ်နိုင်ဖို့အတွက်ယုံကြည်မှုရှိရတာဖြစ်တယ်။
yongji mu shi ba, yongji mu shi ba. Ko ga, eri yongji mu so re, deipe go naam le re kha ma. Lo ne yin, lo ne yin ne, yongji mu re ne ba la da de. No? Lo ne yin ne, tu ro wa ro, so so ro wa yi man che de, e me de, kong te re, tu miya ro ga re, po toa na ne, ome ne du re ya, pyo toa re, tu ro ba na ne lo lo, balo ya ge re, lo pyo le le. Ko sa he ma, tu ga to ra go. Tua bermas gantet de, tuga thain gantet de, tuga ro zgah piot de, tuga ro yocor de, tuga ro pinya de de ne sobi lay tui ro la. Adi tui leri no, eh, adu tu mian de kap, tu show solusi, adu pinya de ne ye ne wo koko koko yongji mu ne la, no, tu show aro tu mian aro long nai ne, tu mian aro long nai ne, si de tu show solusi, tu mian de kap wo mian solusi no, he tu aro la de ngah aro yosu de. How dem lah? Tu aro pior lah tore ngah aro matau. Eh lomio? Tu mian aku caro, aku mian zai si de, koko koko poma, aku mian zai pian ne de. Eh lomio de ha yongji mu ne de cak. Koko koko yongji mu ne de tu de ha, amian apa sih? Sosok apa pior de lo? Tu mian de ha guro si juta de, tu mian ye ata jete omian de de, koko koko caro, ko ane jete be omian de de. Nga pinya mama tata, nga ate jine bi, nga ka manya makaombu, nga ka sama tapu. Tu lo ro nga aumien se na po, tu lo myo ro nga pish se na po. Tabi me su biro ma, koko go piyan biro, ne teita te. Ena yongji mu nere dure pite, tapo, tapa wa. Tata malo, tine go piyan biro tue ba. Lurai-lurai mah, atap jenya kosi si jare, no? Tiaw ne tiaw tan haji ne metubu. Sukses mama, akong toya melu mabiobu. Akong to ne re atim puji re mah sibo melu lah. Ajam lo, dini yongji musurago, the bau na le tua bisu, koko koko pian tui me. Di yongji musure yang aku ngalau naine ngalau naine, tapi susu besar kah biar abe ngalau naine biar bi nenek lipya tenatui ye, sehingga cah tua lagi. Eh, alamnya. Tumyan aku apa itu deh? Tapi me, koko ko, ame pita fu. No, alor di ne leshi ma, ko takama maya bule yare ko, tane anaga ma paisai naine tu pikku piya me sura yongji mumyo. Lecchi ma, mama ne cek ube sani ya bazi. Lecchi ma ngapi ye be sani ya bazi. Anaga ma, pisau bane anaga matubu, no? Lecchi bawa ma belu be pisne bazi. Anaga ma ngabawa hati bawa ma pisne ziau. Hola, eh elomio. Lecchi ma ngabelu bawa mio. Lecchi ma ngabaya du be pisne bazi. Tapi anaga ma ngadi ya du mio mau boleh, hola. Eh, alam yo. Tapi semua jadi, koko koko yang jemu nelar eh, ayo nelar lu lebe, di ni aga ni, luen dua jadi, apa no? Hobi, ada yang jemu surat bawa bawa, nale bila, nale bila sih. Koko koko yang jemu si awak neda bila. Tumya gule, apa itu dulu? Koko gule, apa itu ya me? Tumya aga. Sembah mata biru turuga turu lawan ini dilu lawu dilu josa lo dilu yang ke dalo biaya ngalain lawan ini sura asyamyo koko koko tadi belo ya mala eh tadi belo ya me ngahasa seorang was seku eme jimanche panai sihir dure pide dua eh di seku eme jimanche panai go akang teh panai ne tu pide sobi koko koko yang cia ma pide hobi lah. Okay, but nasha si dua bi le? Nasha si dua bi. Nampak tong nasha, tinju ya me. Yongji dua bi. Kau mah seku le imanche, imanche imanche le panai le. Si thambi dah tu dia le pide. Yong le yongji le, kau long nai ne, kau long nai ne, kau long nai ne. Tu mian long nai ngah long nai ya me. Tapi macam belu long mal le. Bapa mah tinju bi ne belu long mal le. Ya lah? Macam ya bu. No, awam yang muih sah, tinju je,
no tin yu jin phit de au myin tu de ha tin yu jin ne be sa tin ngae ja de a lo di ni ko ko nai ga tin yu de niya ma a sai ya me bwa au myin bo twet tin yu wa da hoh la ko ta kha ma ma ya bu de de ya de ko ya chi bo twet tin yu ya da hoh bi no ya bu bi la ဆောဆောတော့ကိုစိတ်ကူးထဲမှာကိုစိတ်ကူးယဉ်ထားတဲ့အရာတွေကိုရဘူးပြီလားမရဘူးသေးဘူးเนาะမရဘူးသေးလို့ပဲကိုကသင်ယူရမှာလက်ရှိအတွေးခေါ်လက်ရှိအရေးအချင်းနဲ့မရနိုင်လို့ပဲဒီနေ့ဒီအသက်အရွယ်အထိကိုရဲ့စိတ်ကူးကိုရဲ့အိမ်မက်ကိုရဲ့ကြီးမှန်းချက်ကိုအကောင့်ထဲမှာပေါ်နိုင်ခဲ့ကြတာပေါ့ဟုတ်ပြီလားဒါဆိုရင်ဒီຢາတွေကိုလိုချင်နေပြောပြီးဘာမှမတင်ယူပဲရနိုင်ပါမလားဘလို့နီးနေမှမရနိုင်ဘူးရှင်းတယ်နော်အဖြေကလက်ရှိကိုယ့်ရဲ့အတွေးခေါ်နဲ့လက်ရှိကိုယ့်ရဲ့အရေးရှင်းနဲ့ကိုလိုချင်တဲ့အရာအနာဂတ်မှာကိုဖြစ်ချင်တဲ့အရာကိုမရနိုင်လို့တင်ယူရခြင်းဖြစ်တယ်ဟုတ်ပြီနော်ဘယ်နေရာမှာတင်ယူရမှာလဲရှင်အဲ့ဒီကိုလိုချင်တဲ့အရာတွေကိုလက်တွေ့အောင်မြင်သွားတဲ့သူတွေစီမှာသင်ယူရမှာဟုတ်ပြီလားကိုလိုချင်တဲ့အရာတွေကိုလက်တွေ့သူတို့လှုပ်ဆောင်ပြီးတော့ရရှိသွားတဲ့သူတွေစီမှာသင်ယူရမှာဖြစ်တယ်အဲ့တော့လွယ်လွယ်နဲ့ပြောမယ်ဆိုရင်လက်တွေ့အောင်မြင်နေတဲ့သူတွေစီမှာသင်ယူရမယ်ကိုကဘယ်နေရာမှာအောင်မြင်ချင်တာလဲရုပ်ရှင်မင်းသားမင်းသမီးဖြစ်ချင်တာဆိုရင်ကိုအထက်ကစီနီယာကြတဲ့ရုပ်ရှင်မင်းသားမင်းသမီးတွေစီမှာသင်ယူရမယ်မဟုတ်ဘူးလားကိုကအစိုးရဖြစ်ချင်တယ်ဆိုရင်ကိုထက်အရှိမစီနီယာကြတဲ့အစိုးရကြီးတွေစီမှာတင်ယူရမယ်မဟုတ်ဘူးလားဒါဆိုရင်ကိုကဘယ်နေရာမှာစောစောကရီမန်းချက်မှာရီမန်းချက်မှာငါလိုချင်တဲ့အရာတွေကိုဘယ်နေရာမှာရနိုင်မယ်လို့ထင်သားတယ်မဟုတ်လဲငါတော့ success mall မှာရနိုင်မယ်လို့ထင်သားတယ်ဒါကြောင့် success mall မှာတင်ယူခဲ့တယ်တချို့ကတင်ယူတဲ့နေရာလွဲနေတယ်လေဟုတ်လားအဲသင်တော့သင်ယူတယ် success mall မှာမဟုတ်ဘူးเนาะအဲအဲ့လိုမျိုးလေးတွေရှိတယ် success mall မှာသင်ယူရမယ် success mall ရဲ့သဘောတဘာဝအလုပ်ငန်းအကြောင်းကိုကျွမ်းကျင်အောင်သင်ယူရမယ်ဒါဟာအခုမှမဆုလိုက်တော့ရှေ့ကနေပြီးတော့မှအောင်မြင်သွားတဲ့သူတွေပဲပြောခဲ့တာမဟုတ်ဘူးဘုရားဘာသာဝင်တွေဆိုရင်ဒါသိလိုက်မယ်မြတ်စွာဘုရားကိုတော်တိုင်ကเนาะဟောခဲ့တာဖြစ်တယ်အဲ့ဒါဘယ်လိုဟောခဲ့လဲဆိုတကယ်ကိုလောကလောကလူသားတွေအောင်မြင်ဖို့အတွက်ကိုလှုပ်တဲ့အလုပ်ပေါ်မှာကျွမ်းကျင်ရမယ်တဲ့ကျွမ်းကျင်မှုရှိရမယ်တဲ့ဒါမြတ်စွာဘုရားဟောထားတဲ့၅ချက်တည်းကတစ်ချက်နော်အဲအဲ့ဒီတစ်ချက်ဟာကိုယ့်ရဲ့အလုပ်ကိုကျွမ်းကျင်ရမယ်တဲ့အဲ့တော့ကိုယ့်ရဲ့အလုပ်ကိုကျွမ်းကျင်ဖို့ကိုမတင်ယူဘဲကျွမ်းကျင်ပါမလားမကျွမ်းကျင်ဘူးအဲဒါသဘောတရားအလုံးသိနေပြီသားပဲညံတော်ကြအဲ့တော့အဲ့ဒီလိုမျိုးကျွမ်းကျင်တက်မြောက်ဖို့အတွက်ကိုသင်ယူရခြင်းဖြစ်တယ်။ဟုတ်ပြီနော်။သင်ယူမှုမရှိရင်အောင်မြင်မှုဆိုတာဘယ်နည်းနဲ့မှမရှိလာနိုင်ဘူး။သင်ယူမှုရှိလို့အောင်မြင်ခဲ့ပြီးသင်ယူမှုမရှိတော့လို့မအောင်မြင်ကြတဲ့သူတွေအများကြီးပဲ။ Success mall မှာအပြင်မှာ Success mall လောက်ပြီးတော့ပညာတက်တယ်၊ဘွဲ့လဲရတယ်နော်။လုပ်ငန်းလဲကျွမ်းကျင်နေလောက်ခဲ့တဲ့အချိန်ကလည်းသူဟာစူးစမ်းခဲ့တယ်။ဒီမက်ချက်တွေလည်းရှိခဲ့တယ်။အိမ်မက်တွေလည်းရှိခဲ့တယ်။ပန်းနိုင်တွေလည်းရှိခဲ့တယ်။သူ့ကိုယ်သူလည်းယုံကြည်ခဲ့တယ်။နော်။ဒါပေမဲ့သူ့ရဲ့သင်ယူမှုဟာစက်တိုက်မရှိနေတဲ့အတွက် success mall ရဲ့နီးစနစ်နဲ့လွင့်သွားတယ်။အဲ့တော့အများစုကလာမေးကြတယ် success mall စီးပွားရေးကိုလောက်ပြီးမအောင်မြင်တဲ့သူတွေအပြင်မှာအများကြီးပဲရှိတယ်တဲ့။အဲ့ဒါဘာဖြစ်လို့လဲတဲ့မဆုလိုက်ဖြေလိုက်တယ်ရှင်းရှင်းလေးအစပဲတင်ယူပြီးအဆုံးထိမတင်ယူလို့လို့ဟောလာသူတို့ကပြောတယ်ငါတို့လည်း success mall မှာဝိုင်းပွဲတွေလည်းတက်ခေတာပဲဒစစပွဲတွေလည်းတက်ခေတာပဲ inspire ဆိုတာလည်းတက်တာပဲတဲ့လီစတက်လည်းတက်တာပဲဘာလည်းတက်တာပဲတက်တာပဲပန်းနေလေနင်တက်ခဲလို့နင်အောင်မြင်ခဲ့လိုက်မယ် bronze လို့စေဘာတို့ကိုတို့ဒါပေမဲ့နင်ဆက်မတက်လို့နင်မအောင်မြင်မဲ့ထွက်သွားတာပေါ့ရှင်းလားရှင်းပါရဲ့အဲမလိုက်နဲ့တွင်းရဲ့အဲ့လိုရှင်းနေရမယ်โอเคအဲ့တော့သင်ယူမှုဆိုတာရက်တန်းလို့မရဘူးနော်အမြင့်ရောက်လေလေသင်ယူရလေမလိုက်တို့လို့ခေါင်းဆောင်ဖြစ်လေလေသင်ယူရလေလေပဲ
လူသစ်တဲ့လူသစ်ဘဝတုန်းကတော့ကိုတယောက်တည်းအောင်မြင်ဖို့အတွက်ကိုတင်ယူရတာလေဟုတ်လားခေါင်းဆောင်ဖြစ်လာတော့လူအများအောင်မြင်ဖို့အတွက်တင်ယူရတာလေဟုတ်လားအဲ့တော့တင်ယူမှုမရှိတဲ့အောင်မြင်မှုဆိုတာဟာလေရေချေမှမရနိုင်သလိုတင်ယူမှုရက်တက်နေတဲ့ခေါင်းဆောင်ဆိုတာလေရေချေမှအောင်မြင်မှုအမြင့်ဆုံးအထိဘယ်တော့မှမရနိုင်ပါဘူးရှင်အဲ့တော့သင်ယူရမယ့်အပိုင်းမှာငါပါတခါတည်းသင်ယူလို့ရလားမရပါဘူးတခါတည်းသင်ယူလို့မရဘူးထပ်ခါထပ်ခါသင်ယူရတယ်ဟုတ်လားတတောင်းလိုချင်ဖို့တတောင်းလိုချင်လို့တတောင်းရဖို့အတွက်သင်ယူရတယ်လေတတောင်းရပြီပြီဆိုရင်မသင်ယူလို့ရလားကိုကအဲ့ဒီတသောင်းပဲလိုချင်တာမှမဟုတ်တာဟောတသိန်းရဖို့အတွက်ဆက်ပြီးတင်ယူရအောင်မယ်လေနော်ကိုလိုလိုရလာပါမလားသူ့လိုလိုရလာပါမလားဘာမှမသိပဲနဲ့အေးအပြင်မှာဘာမှမသိဘာမှမတတ်ပဲနဲ့အလုပ်တွေလုပ်ခဲကြတာပဲစူးစမ်းခဲကြတာပဲဟုတ်လား OT တွေလည်းလုပ်ခဲကြတာပဲတနေ့ကိုမနေ့ညညငါညငါကနေပြီးတော့ည10နာရီအထိ OT တွေလည်းလုပ်ခဲကြတာပဲမဟုတ်ဘူးလားအလုပ်တွေလည်းမျိုးစုံအောင်စူးစမ်းခဲ့ကြတာပဲမဟုတ်ဘူးလားတနိုင်ကံပြီးတနိုင်ကံရှိသမျှအရေးချင်းရှိသမျှခွန်အားသုံးပြီးလုပ်ခဲ့ကြတာပဲမဟုတ်ဘူးလားမြန်မာပြည်သားဆိုရင်အကောင့်သေးပေမဲ့လုံနိုင်နေပြီသားပဲဘယ်နိုင်ငံဘယ်ရောက်ရောက်သူများလူမျိုးတွေကတော်တယ်တော်တယ်ဆိုပြီးလက်မထောင်ရတဲ့သူမျိုးဟုတ်တယ်မလားရှိသမျှခွန်အားအစွမ်းကုန်လုပ်ပြီးစူးစမ်းတာဒါပေမဲ့သူတို့အဲ့ဒီကိုရှိမှနော်ကိုကိုခိုင်းနေတဲ့တထေးတွေလိုမျိုးဝင်ငွေရအောင်ဘယ်လိုလုပ်ရမလဲဆိုပြီးမသိညူဘူးလေဟုတ်ပြီလားအဲအဲ့တော့ဒီနေ့ကိုခွန်အားတွေအကုန်သုံးပြီးလုံနေတော့ညာလဲပဲစောစောတုန်းကငွေချတဲ့နီးစနစ်ကိုသင်ယူတဲ့သူတွေနဲ့ရှင်လိုက်မယ်ဆိုရင်ကိုခွန်အားတွေဟာအများကြီးထုတ်သုံးထားပေမဲ့လို့နော်ကိုရဲ့သင်ယူမှုမရှိတဲ့လှုပ်ဆောင်ချက်တွေဖြစ်လို့ကိုလိုချင်တဲ့ရလတ်တွေမရကြဘူးဟုတ်ပြီနော်အဲတချို့ကလည်းပြောတယ်ကျွန်တော်ကျမတို့ပညာတတ်တွေဖြစ်တယ်တခြားနေရာမှာသင်ယူခဲ့တယ်ဘွဲရခဲ့တယ်တဘောမှန်တယ်အဲ့ဒီလိုမျိုးပညာတွေတော်တဲ့သူတွေဒီနေ့ဒီ success small စီးပွားရေးမှာမအောင်မြင်ပဲထွက်သွားကြတဲ့သူတွေအများကြီးပဲရှိတယ်ဘာကြောင့်လို့ဘာကြောင့်လို့ထင်လဲအမပြောတာရှင်းရှင်းလေးပဲသင်ယူခဲ့တဲ့နေရာနဲ့အောင်မြင်ခြင်းတဲ့နေရာလွဲနေလို့ဒီနေရာမှာအောင်မြင်ခြင်းဒီနေရာမှာသင်ယူရမှာလေဟုတ်တယ်မလား तू အပြင်မှာဒေါက်တာဖြစ်နေခဲ့ပါစေ तू ပြင်မှာဆရာဝန်ဖြစ်နေခဲ့ပါစေ तू ကအဲ့ဒီဆရာဝန်လိုင်းသင်ခဲ့တာလေဒီနေ့ तू အောင်မြင်ခြင်းတာက success more ဖြစ်နိုင်ပါမလားမဖြစ်နိုင်ဘူးဒါဆို success ဘောမှာ तू အစအနေပြန်သင်ယူရမှာပေါ့ဟုတ်ပြီလားအေးအဲ့ဒါမသိနိုင်ပြောချင်တာအဲ့ဒါပဲအဲ့တော့ဒီနေ့ပညာတတ်တဲ့သူတိုင်းငါတို့မသင်ယူဘဲနဲ့အောင်မြင်လို့ရငါတို့မှာတတ်နေပြီးသားပဲတတ်နေပြီးသားအရာကတခြားပညာရက်တွေဖြစ်တယ်เนาะ तू တတ်တယ်အဲဒါပေမဲ့လေဒီပညာရက်ဒီ success ဘောနဲ့ပတ်သက်တဲ့ပညာရက်ကြတော့သူ့မှာမသိသေးဘူးနားမလည်သေးဘူးเนาะအမြင်လေးနဲ့ကြည့်မယ်ဆိုလို့ရှင်เนาะဒီလိုလေးပဲလောက်ရတာပဲဒီလောက်လေးပဲလောက်ရတာပဲเนาะဆိုပြီးတော့မြင်သွားကြမယ်ဒါပေမဲ့ success more စီးပွားရေးဟာလူအများနဲ့အလုံးလောက်ရတာဖြစ်တဲ့အတွက်အရင်ကမှနက်နေတယ်နက်ဆိုင်တယ်เนาะလောက်ရင်းလောက်ရင်းနဲ့ success more ရဲ့သဘောတဘာဝကိုနားလည်လာတာဖြစ်တယ်ပင်ယူနေရင်တခုတည်းနဲ့နားမလည်နိုင်ဘူးဟုတ်ပြီလားအဲအဲ့ဒါကြောင့်မလို့မနိုင်တော့ဟောသင်ယူပြီးပြီသင်ယူပြီးသွားပြီဆိုရင်နောက်ထပ်နံပါတ်၄ချက်ဘာလုပ်ရမလဲလက်တွေလှုပ်ဆောင်ရမယ်သင်ယူပြီးသွားပြီဆိုရင်လက်တွေလှုပ်ဆောင်ရတော့မယ်သင်ယူထားသမျှအရာကိုမလှုပ်ဆောင်ဘဲနဲ့ရပါမလားမရဘူးတချို့ကြတော့သင်ယူတယ်သင်ယူတယ်သင်ယူပြီးတော့လက်တွေမလှုပ်ဆောင်ရဘူးတချို့သောပညာရက်တွေမှာသင်ယူပြီးတော့လက်တွေမှာသုံးလို့မရတဲ့ပညာရက်တွေလည်းရှိတယ်အများကြီးပဲဒါပေမဲ့ success more မှာကအဲ့လိုမျိုးမဟုတ်ဘူးသင်ယူထားသမျှပညာရက်ဟာ48နာရီအတွင်းထဲမှာလက်တွေ့အလုပ်လုပ်ရတယ်နော်
then you tell them your pinya yako, laser shinai, twinna, my let twit, pian lebi, lo lo yare, pian lebi, yala yadi, ti lo sao yare. Allo, so so I'm my biore, pinya de thing you beat or let twit, my lo, lo sao lo, myake tabu, so I blow your pinya yate, pit the less so ye. Ubama, a pian loca, my goo must I know, လွယ်လွယ်လေးပြောမယ်ထိုင်းနိုင်ငံမှာနေတယ်ထိုင်းစာမသိကြဘူးလားထိုင်းစာသိကြတယ်เนาะမြန်မာနိုင်ငံပြန်သွားအဲ့ထိုင်းစာပါလို့ဖို့တွေ့လားပြန်သုံးလို့မရတဲ့အရာတွေရှိတယ်ဟုတ်တယ်เนาะအဲအဲ့လိုမျိုးပေါ့အဲ့လိုမျိုးငငယ်တုန်းကဆိုလို့ရှိရင်တချို့ဆိုရင်လည်းပဲဟိုသူတို့ယူခဲ့တဲ့မိသားတွေရှိတယ်ကွာပထဝီတို့တမိုင်းတို့ဟုတ်တယ်မလားအဲယူခဲ့ကြတယ်အဲ့တော့ဟောပညာတတ်ဘွဲရပြီးတော့ခ
ုပွဲရပညာတက်ဖြစ်ပြီးတော့အာရိုးရမိရိုးဖလာနော်အလောက်ကိုလောက်ကင်နေကြရတဲ့သူတွေအဲ့တော့အဲ့ဒီမှာမင်းလိုက်ပြောချင်တာသင်ယူပြီးတော့လက်တွေလုံးလုံးမရဘူးလို့ဆိုလိုတာနားလဲလားရှင်နားလဲတယ်နော်အာဟုတ်ပြီအဲ့တော့ပြင်သင်ယူပြီးတော့လက်တွေလုံးလုံးမရတဲ့အရာတွေကိုရလတ်မရစေဘူးအဲ့ဒီသဘောတဘာဝကိုနားလဲတယ်ဆိုရင်ဒီနေ့ success မစီးပွားရေးမှာသင်ယူပြီးပြန်သွားပြီးဘာမှမလုပ်ဘဲဘာရလက်ရမလဲဒါလည်းသိတာပဲဒါပေမဲ့ပြန်သွားရင်စာအုပ်ကြီးကဒိုင်မွန်ဖြစ်လောက်တယ်နော်စာအုပ်တွေဒိုင်မွန်ဖြစ်လောက်တယ်ဒါမှမဟုတ်ဘဲအိတ်တွေဒိုင်မွန်ဖြစ်လောက်တယ်သိလားသူကြည့်ပဲဖတ်နေရလို့လေအဲ့လိုမျိုးโอเคအတချို့ကျတော့ဘုရားကျောင်းဆောင်လေးမှာတင်ထားတယ်ဘုရားတိုင်းမွန်ဖြစ်လောက်တယ်အဲ့လိုမျိုးโอเคအဲ့တော့တချို့ကျတော့သင်ယူသွားတယ်ဘာပြန်လုံးရမလဲမသိဖြစ်တတ်ကြလားမသိဘူးဖြစ်လားဖြစ်တယ်နော်လီစတက်သင်တန်းကိုလာတယ်လီစတက်သင်ယူပြီးဘာပြန်လုံးရမလဲမသိသင်တန်းပွဲကြီးတွေတက်တယ်အဲ့ဒီသင်တန်းတက်ပြီးတော့ငါဘာပြန်လုံးရမလဲမသိဘူးဥပမာမနေ့ပြန်အင်းစပိုင်ပွဲဟုတ်လားအင်းစပိုင်ပွဲတက်မဲ့သူတွေလက်ထောင်ပါအောင်အမ်ဟုတ်ပြီရန်နေမှာတော်ကြတယ်အဲ့တော့အင်းစပိုင်ပွဲတက်ပြီးဆိုတာနဲ့ဘာပြန်လုံးရမလဲသိလားသိလားအေးမသိဘူးလာတော့လာလိုက်တာပဲအင်းစပိုင်ပွဲလာပြီးပျောက်သွားတဲ့သူတွေတပုံကြီးပဲဒါပေမဲ့ဒီနေ့အောင်မြင်ခဲ့ကြတဲ့သူတွေကလည်းအဲ့ဒီအင်စပိုင်ပွဲမတက်ဖဲအောင်မြင်ခဲ့သူတယောက်မှမရှိဘူးအဲ့တော့ဒီလိုသင်တန်းနေတက်ပြီးရင်လက်တွေ့ပြန်လုံးဆောင်တက်ရမယ်သင်ယူလိုက်တိုင်းသင်ယူလိုက်တိုင်းနေရာမှာကိုသင်ယူလိုက်တဲ့အချက်ကိုလက်တွေ့ပြန်ပြီးအလုံးလုံးတက်ဖို့ဒါတပြိုင်နဲ့နော်ကိုရဲ့နှလုံးသားရဲ့နော်အုံနှောက်ရဲ့နော်တခါတည်းအလုံးလုံးနေရမယ်အဲ့တော့ဒီနေ့သင်ယူလိုက်တဲ့ပညာရက်ငါဘာပြန်လုံးမှာလဲငါဘယ်နေရာမှာပြန်အသုံးချမှာလဲအဲသိထားရမယ်ဥပမာလီစတက်နားထောင်ပြီးတော့ဘာပြန်လုံးရမလဲသိရှင်လားသိရှင်တဲ့သူလေးတွေလက်ထောင်ပါအောင်သူရောရှိလားသိချင်တဲ့သူကတော့တခန်းလုံးပြည့်ပဲဒါပေမဲ့လီစတက်ညတိုင်းနားထောင်တာဟုတ်တယ်နော်ညတိုင်းမရှိရင်မလာလီစတက်လေအေးဘယ်နားထောင်လာတာဘယ်နှစ်နှစ်ရှိပြီလဲမသိဘူးနားထောင်လာတာနှစ်နဲ့တော့မှရှိပြီနော်အဆိုင်ပဲအေးအဆိုင်ပဲဟောဟမ်နားထောင်လာတာနှစ်နဲ့ရှိရှိပြီဘာမှပြန်မလုပ်တတ်ဘူးဟောအေးလောက်ပါအောင်လီစတန်နားထောင်ပြီးဘာပြန်လုံးရလဲပြောတတ်တဲ့သူလေးလောက်ပါအောင်လောက်ပါအောင်ထောင်ပါအောင်တယောက်လောက်စင်ပါကိုဖိတ်ခေါ်ပါ sharing လုပ်ပေးပါအောင်ညဝေပေးပါအောင်မဆူလိုက်အောင်နည်းနည်းကူညီပါအောင်လီစတန်သင်ယူပြီးဘာပြန်လုံးရလဲဘာပြန်လုံးရမလဲဟမ်
တမယဝေရမယ်ဟိုမာတဲ့အဲလာဟုတ်ကဲ့ပါယေရှုတင်ပါတယ်အိုး is that the you be လက်တွေ့48နာရီတွင်းထဲမှာဘာပြန်လောရမလဲမောင်လေးဟုတ်ကဲ့ပါအရင်ဆုံးပေါ့နော်ဒီကျွန်တော်ကတော့ပေါ့နော်ဒီနေ့မှပေါ့နော်ဒီတန်တန်းကိုစပြီးတော့ရောက်တာဖြစ်တယ်ပေါ့နော်အရင်ဆုံးကျွန်တော်နာမည်လေးနဲ့ကျွန်တော်ကိုဒီစီပွားရေးနဲ့မိတ်ဆက်ပေးရပေါ့နော်ကျွန်တော်ရဲ့ online နာမည်လေးကိုလည်းမိတ်ဆက်ခွင့်ပြုပါခင်ဗျာနော်အဲဒီနေ့ပေါ့နော်ဒီဗန်းမိုးယုံမှရှိကြတယ်ပေါ့နော်လူသေးလူဟောင်းပေါ့နော်မိသားစုဝင်များအားလုံးပေါ့နော်မင်္ဂလာရှိသောနေ့လေးပါခင်ဗျာအဲကျွန်တော်ရဲ့နာမည်ကတော့ပေါ့နော်တက်တန်လို့ခေါ်ပါတယ်ခင်ဗျာနော်ကျွန်တော်လည်းပေါ့နော်အခုလိုမျိုးကောင်းမွန်တဲ့ဆက်ဆက်မောစီဝါရေးအခွင့်အလမ်းကောင်းကြီးနဲ့ပေါ့နော်လာရောက်ပြီးရောမိတ်ဆက်ပေးခဲ့ရပေါ့နော်ကျွန်တော်ရဲ့ online နံပါတ်အားဆိုရင်လမ်းစဉ်ဝင်ငွေ1000ပတ်နဲ့ပေါ့နော်ဗရောင်းရလူကိုရရှိပိုင်ဆိုင်ထားတဲ့လီတာကြီးအကိုရှိကြုံပဲဖြစ်ပါရခင်ဗျာနော်ဟုတ်ကဲ့ပါနော်ကျွန်တော်ရဲ့ online ကိုအရင်ကမှကျေးဇူးတင်ပါရခင်ဗျာဘာဖြစ်လို့လဲဆိုပေါ့နော်သူသာမိတ်ဆက်မပေါ်ဆိုရင်အခုလိုမျိုးပေါ့နော်ရှစ်ဆရာကောင်းတဲ့တိုင်းရင်းသားကြီးကိုပေါ့ဓမ္မရနေလဲပေါ့နော်တူးဆောင်ကြီးရာချင်းမမဟုတ်လို့အခုမျိုးကောင်းမွန်တဲ့စီပွားရေးအခွင့်အလမ်းမှလည်းအလုံးလုံးပိုင်ကိုရာချင်းမမဟုတ်လို့ကျွန်တော်ရဲ့အားလိုင်းကိုအရန်နှမကျေးဇူးတင်ပါတယ်ခင်ဗျဟုတ်ကဲ့ပါကျေးဇူးတင်ရမှာကျွန်တော်အားလိုင်းတယောက်တည်းလားဆိုတော့မဟုတ်ပါဘူးခင်ဗျနော်ကျွန်တော်ကိုအခုလိုမျိုးပြောရဲဆိုရဲနေပေါ့နော်ပြောတဲ့ဆိုတဲ့ရှိလောင်အဖက်ဖက်ကနေပြီးရောဗနောနီးစနစ်နဲ့တရားရာခိုင်နှုန်းတင်ကြပြတတ်ပြီးရဲ့နီးပြလီတာကြီးတွေရှိပါသေးခင်ဗျာနော်အဲကျွန်တော်ရဲ့နီးပြရဆိုရင်လက်စီဝင်ငွေ1000ပတ်နဲ့ဗနောဗဒောင်းရသူကိုရရှိပိုင်ဆိုင်ထားတဲ့လီတာကြီးကိုဟိထက်တယ်ဖြစ်ပါရခင်ဗျာနော်ဟုတ်ကဲ့ပါနောက်တစ်ခုကဆိုရင်ဗနောလက်စီဝင်ငွေ1000ပတ်နဲ့ထပ်ကိုရရှိနေပြီးရောဗနောဗရောင်းရသူကိုပိုင်ဆိုင်ထားတဲ့လီဒါကြီးမက်ဖြူဆောင်နဲ့ပေါ့နော်လက်စင်ဝင်ငွေ3000ပတ်နဲ့ဂိုးရသူကိုရာချီးပိုင်ဆိုင်ထားတဲ့လီဒါကြီးပေါ့နော်အကိုတန်းလူပဲဖြစ်ပါရခင်ဗျာနော်ကျွန်တော်အလိုင်းနဲ့ကျွန်တော်ရဲ့နီးပြကြီးများအားလုံးကိုအရန်နဲ့မှကျေးဇူးတင်ကြောင်းပြောကြရင်ပေါ့နော်ကျွန်တော်ဒီနေ့ကနေရောကာရဝါပြုလိုက်ပါရခင်ဗျာဟုတ်ကဲ့ပါခင်ဗျာနော်ကျွန်တော်တို့တွေပေါ့ဒါညသည့်ညတိုင်းပေါ့ဝီစတက်3.10တန်းတန်းမှာဒါအမြဲတမ်းပေါ့နော်တည်ယူနေကြရဖြစ်တယ်ပေါ့နော်ဒါပေမဲ့ကိုကဘာတွေပြန်လုံးရမလဲဒါကျွန်တော်တို့ကိုယ်တိုင်သိရမှာဖြစ်တယ်ခင်ဗျာနော်ကျွန်တော်တို့တွေပေါ့နော်ဒီတန်းတန်းတွေမှာဒါညတင်ညတိုင်းတည်ယူကြတယ်အဲဒါပေမဲ့တချို့တွေပေါ့နော်ဘာပြန်လုံးရမလဲဆိုတော့ကိုယ်ကိုယ်တိုင်မသိကြဘူးပေါ့နော်အဲကျွန်တော်တို့တွေဒီလိုတန်းတန်းတွေကိုပေါ့နော်ဝင်ရောက်လေ့လာတဲ့အခါမှာဒီဝီစတက်မှာပေါ့နော်ကုမ္ပဏီကြောင်ပစ္စည်းကြောင်ပေါ့နော်ပလန်အကြောင်းတွေကိုကိုကိုတိုင်နားလဲသဘောပေါက်ပြီးရောပေါ့နော်ကိုကိုတိုင်ပြန်လဲမျှဝေပေးနိုင်ရမှာဖြစ်ပါရခင်ဗျာနော်ဟုတ်ကဲ့ပါဒီနေ့ပေါ့နော်လာနောက်ဆုံးပိုင်းမှာဆိုတော့အတွေးခေါ်ပေါ့ကိုကအောင်မြင်တော့အောင်မြင်ခြင်းတယ်ဒါပေမဲ့အောင်မြင်သူတယောက်ပေါ့နော်သူ့ရဲ့အောင်မြင်မှုလုံးဆောင်ချက်တွေကိုပေါ့နော်လာရောက်ပြီးမျှဝေပေးတဲ့အခါမှာကိုဘယ်လိုမျိုးတည်ယူရလဲပြရပေါ့နော်ဘလူမျိုးအတွေးခေါ်ပညာရဲ့တူကိုကရာချီးလိုက်လဲပေါ့နော်ကိုရာချီးလိုက်တဲ့အတွေးခေါ်ပညာရဲ့တူကိုလည်းပြန်လဲပြီးတော့ update ပြန်လဲလုပ်ပြရမှာဖြစ်ပါရခင်ဗျာနော်ဟုတ်ကဲ့ပါနော်ကျွန်တော်ရာချီးလိုက်တဲ့ပညာရဲ့လေးရတော့ဒီရောက်ပါရခင်ဗျာနော်အရန်နမတော်တယ်ပေါ့နော်လီတာကြီးကိုရိုသေလေးစားစွာနဲ့မိုက်ခွက်လေးပြန်အပ်ပေးပါရခင်ဗျာနော်မင်္ဂလာပါလီယာကြီးခင်ဗျာကဲပါအနာဂတ်ဘလူးဒိုင်းမွန်ပဲဖြစ်ပါလေရှင်โอเคရန်နမတော်ပါတယ်အာဘာပဲဖြစ်ဖြစ်ပေါ့နော်အခုလိုမျိုးဒါသူကိုသူယုံကြည်မှုရှိတယ်သူကိုယ်တိုင်ကလစ်စတက်တွေနားထောင်ပြီးပြီဆိုရင်ဒါပြန်ပြီးလှုပ်ဆောင်လို့ပေါ့နော်သူဒီလိုမျိုးလာပြောပြပေးတတ်တာဖြစ်တယ်ဒါပေမဲ့ပြန်မျှဝေပေးရမယ်ဆိုတဲ့ခေါင်းစဉ်သုံးသွားတာတော့မှန်တယ်ဒါပေမဲ့ဘလူးမျိုးမျှဝေမလဲအသေးစိတ်ကလေးသိဖို့လိုအပ်တယ်အဲ့တော့လီစတက်ကိုနားထောင်လိုက်တိုင်းနားထောင်လိုက်တိုင်းမှာလူသစ်တယောက်အနေနဲ့ခေါင်းဆောင်တွေရောအာလူသစ်တွေရောအတူတူနားထောင်တဲ့နေရာမှာပြန်အလုံးလောက်တာချင်းနေရာမတူဘူးပေါ့
ကိုလက်ရှိကိုရဲ့ယာဒူးနဲ့ကိုပြန်လုံရမယ့်အပိုင်းနေမတူဘူးလူသစ်ဆိုလို့ရှိရင်လည်းပဲဒီနေ့နားထောင်လိုက်တဲ့အကြောင်းအရာတွေကိုပြန်လဲပြီးသုံးသပ်ရမယ်ဖြစ်နိုင်ခြေရှိမရှိအရင်ဆုံးပြန်သုံးသပ်ရမယ်သူတို့ပြောတဲ့ကုမ္ပဏီပိုင်းမှာနားထောင်နေဆိုရင်ကောကုမ္ပဏီကတကယ်ရှိသလားဖြစ်နိုင်လားအဲသူတို့ပြောတဲ့ဂရီကုမ္ပဏီကတရားဝင်ရှိတယ်ဆိုရင်ငါ Google တွေမှာရိုက်ချာကြည့်လိုက်မယ်ဟုတ်တယ်မလားအဲအဲ့လိုမျိုးလေးတွေပြန်သုံးသပ်မယ်เนาะပြန်ပြီးတော့တကယ်လို့ success model မှာဒီလိုမျိုးသူပြန်ပြီးလက်တွေ့သုံးသပ်ကြည့်လိုက်တဲ့အခါမှာအဲ့ဒီလှုပ်ဆောင်ချက်တွေသူများတစ်ခါတွေတင်ထားတဲ့အရာတွေ Google ထဲမှာပဲဖြစ်ဖြစ်သူရိုက်ချလိုက်လို့တွေ့သွားတဲ့အခါမှာသူ့ရဲ့ယုံကြည်မှုပုံမတိုးသွားဘူးလားဩသူတို့ပြောတာတကယ်ဟုတ်တာပဲဒါကလူသစ်လုပ်တဲ့အလုပ်เนาะလူသစ်တယောက်လုပ်တဲ့အလုပ်ဟောဈေးကွက်ပလန်ပိုင်းမှာနားထောင်ပြီးလို့เนาะပြန်ပြီးတော့မှသူတို့ပြောတယ်ဖြစ်နိုင်ခြေရှိလားเนาะအသင်းဖွဲ့စုခြေမှာတသန်းတသိန်း9,200ရတယ်တဲ့တကယ်နားထောင်လိုက်တယ်ဆိုရင်ဒါသူသိသွားလိမ့်မယ်ဖြစ်နိုင်ခြေရှိလားဘလိုမျိုးရတာပါလိမ့်เนาะအဲအဲ့လိုမျိုးသူရှက်ရှင်းပြန်ပြီးလုံးမတက်ဘူးဒါဆိုသူဘာလုံးမလဲသူရဲ့ upline ကိုသူ့ကိုမိတ်ဆက်တဲ့သူကိုမေးမှလေဒီတသန်းတသိန်း9,200ကိုရှင်းပြပေးလို့ရမလားဘလိုရတာလဲဆိုတာစောစောတော့ကျွန်တော်နားထောင်လိုက်တာဒီဥစ္စာလေးကိုကျွန်တော်စိတ်ထဲမှာနည်းနည်းထစ်နေတယ်ပေါ့နော်ဘလိုရတာလဲဘလိုပေးတာလဲဒါပြန်ပြီးတော့လုတ်တယ်ဒါကလူတစ်တယောက်တကယ်စီးပွားရေးကိုစိတ်ဝင်စားရင်ပြန်လုတ်တဲ့အလုပ်အေးဒါပေမဲ့ downline ရှိပြီးသားသူကိုမှ downline တယောက်ရှိပြီလီစတက်ကိုကို downline နဲ့ကိုနဲ့အတူတူဝင်ပြီးနားထောင်နေဆိုရင်လုံရမှာကကိုလီစတက်နားထောင်ပြီးသွားပြီဆိုတာနဲ့အဲ့ဒီ downline ကိုစာရေးသည်ဖြစ်စေဖုံးဆက်သည်ဖြစ်စေဘလို့လဲနော်ကိုရဲ့ជីវံစစဝါနားထောင်လိုက်တဲ့အပိုင်းမှာဘာတွေနားလည်လိုက်လဲဘယ်အချက်မရှင်းတာရှိလဲနော်ကိုပြန်ပြီးတော့မေးမယ်ဟောစစဝါတော့ပထမအပိုင်းမှာအမပြောတယ် तू မရှင်းတာရှိကိုကိုတန်းပြီးမေးလို့မရဘူးလားလူသစ်တယောက်နေနေဟာကိုပေါ်မှာယုံကြည်မှုအနှဲငယ်ပဲရှိတဲ့အတွက် तू မမေးရဲဘူးလေကိုကမေးခွင့်ပေးလိုက်တဲ့အခါမှာ तू စိတ်ထဲမှာချိနေတဲ့ဒွိဟဖြစ်နေတဲ့ဖြစ်နိုင်ဤမဖြစ်နိုင်ဤဆိုတဲ့တန်တရားဖြစ်နေတဲ့အရာလေး तू ကိုမေးခွင့်ပေးလိုက်တဲ့ဆို तू ကိုလာမမေးဘူးလားလာမေးရင် तू ကိုကိုပြန်ပြီးတော့ပြောပြတတ်လိုက်တဲ့အခါမှာစောစောတော့ကိုရဲ့ downline ကပို့ပြီးနားမလည်သွားဘူးလားအေးပို့ပြီးတော့မှနားလည်သွားစေတယ်အဲ့တော့ကိုက listed နားထောင်ပြီးပြီဆိုတာနဲ့ downline ရှိပြီဆိုလို့ရှင်ကိုတိုင်ပထမဦးဆုံး downline မရှိခင်ကတေးသေးချာချာနားထောင်ပြီးတော့မှတ်သားထားတယ်နော်လိုက်ပြီးတော့ကိုနားလည်လိုက်တဲ့အပိုင်းလေးတွေကိုလိုက်ပြီးတော့မှတ်ထားတယ်အကုန်လုံးမမှတ်မိနေဘူးနော်အရေးကြီးတဲ့အချက်ကလေးတွေတော့ကိုမှတ်ထားမယ်ဥပမာကုမ္ပဏီပိုင်ရှင်နှစ်ဦးရဲ့နာမည်လေးမှတ်ထားမယ်ယုံခွဲဘယ်နဲ့ယုံခွဲရှိတယ်ဆိုတာလေးမှတ်ထားမယ်ဟုတ်ပြီလားအင်းထုတ်ကုန်ပစ္စည်းဘယ်နဲ့အုပ်စုရှိတယ်ဆိုတာလေးမှတ်ထားမယ်ဈေးကွက်ပန်လာမှာပတ်စံဘယ်လိုပေးတယ်ဆိုတာလေးမှတ်ထားမယ်ဒါလေးတွေဆိုရင်ဒီနေ့ကိုနားထောင်နောက်နေ့ကိုလူသစ်မိတ်ဆက်ကိုပြန်ပြီးအလုံးမလုံးတက်ဘူးလားပြန်ပြီးတော့အလုံးလုံးတက်တယ်ဟုတ်ပြီလားအဲဒါကအသေးစိတ်လေးကြားဟုတ်ပြီအကနေပြီးတော့ဟောဒေါင်းလိုင်းဖြစ်ပြီးတော့ယာဒူးရထားတဲ့သူယာဒူးရှိထားတဲ့သူဆိုလို့ရှင်ဥမာဘရောင်းယာဒူးပေါ့လီစတက်နားထောင်နေဆိုရင်ကိုရဲ့ဒေါင်းလိုင်းဂျီ1လဲပါမယ်ဂျီ2လဲပါမယ်ဂျီ3လဲပါမယ်မရှိနေနိုင်ဘူးလားလီစတက်ဂရုထဲမှာအဲချင်းနေနိုင်တယ်ကိုကဟေးငါ downline ပဲနေရောက်ဝင်လဲဘသူတွေနားထောင်လေလဲအဲ list တက်ပြီးပြီဆိုတာနဲ့ okay အတိတ်เนาะဒီနေ့ဘာရလိုက်တလဲများလာတဲ့အခါကျတော့တယောက်ချင်းစီဖုံးဆက်နေလို့မရတော့ဟုတ်တယ်เนาะအဲ့တော့ကိုမှသူတို့နဲ့စကားပြောထားတဲ့အရာလေးကိုဟောလိုက်ပြီးတော့စာလေးရေးပြီးတော့ပို့သွားလိုက်ဒီနေ့ဘာရလိုက်တလဲဘာလေးသိရှင်တလဲเนาะအဲ့ဒီအပိုင်းကဏ္ဍလေးကိုကသွားပြန်မေးမယ်အများကြီးလုံးရတာမဟုတ်ဘူးအကြာကြီးလည်းမဟုတ်ဘူးလီစတက်ပြီးပြီဆိုတာနဲ့ကိုကလုံယုံပဲခဏလေးပဲအချိန်5မိနစ်လောက်လေးပဲဒါပေမဲ့အဲ့ဒီ5မိနစ်ဟာကိုကိုရလက်ရစေတယ်ဒါကြောင့်ဒီနေ့နားထောင်နေတိုင်းနားထောင်နေတိုင်းလီစတက်တကိုနားထောင်တိုင်းနားထောင်တိုင်းအဲ့ဒီ5မိနစ်စာလောက်ကလေးအလုပ်ကိုမလုံတက်ကြဘူးပေါ့နော်အဲ့လိုမျိုးမလုံတက်ကြတဲ့အတွက်ကို downline ကနားထောင်တာလား
तू गा ती डाला मती डाला हो मने फिर जा रो लिस्टर गरु रे गो वे आउं टाइट ऑन लाया रा नो सो लाया रा तब मैं मने फिर जाए दली सो ब्रो छोटवा भी तू बाती द्वारा ले को ले मती लाइफ हो ला ना ऐ लो मियो पिटे डे डाजा मलो डीने सक्सेस मौसी बाये गो साटेन लोग कहीने दूरे ने कोते यू था तम्या यारे गो प्यान ले लौटाया में प्यान बीरो लौटाया में उबमा योंगो लाबी लिस्टा नाठाऊने सो बाजो को भाप्यान लौया मले तिला योंगो लाबीरो लिस्टा नाठाऊने सोलोचे ठीने एमसी बडू ब्योरा ले कोमनी बडू ब्योरा ले पीसी बडू ब्योरा ले जेक्वा बडू ब्योरा ले आपे जगा बडू ब्योरा ले ठीने योंग त्वाचे आपे आमिने दू बेनया बडू को ट्वे के दले ये मत हमें पी भी सुराने घरूरे माप्यां बीरो जोंगो मलाया डे को ये डाउनलाइन ने को प्यां जो में हाला जोंगो मलारे को ओ हो डीने या सोलोचें नो उमातनिंगो नीने सोलोचें लिस्टर शीरे मला ऐ शीरे सोलोचें डिड पर तनिंगो नीने माले एमसीया ले प्योलाई डा टोलाई डा कोमनी चांप प्योरे लिटाई ना को प्यो प्या बीरो खजरा डीने या सोए अटुए खोरे ने भारी या लाई ले सुरो सेंबो मा प्यो टा आउ लेचे में सुरे अटुए खो या लाई दे ना तने चाहे ने ऐ सेंबो मा को प्यो ने आउ ओ जोजा में भालो ले सुरो ऐ सेंबो मा प्यो तोरे दूरे हा तने रंगा ले तुरो को लोमियो बे पटमा उजों योंग मा लाबी ले ला रे दूरे पिटे ना ऐ मा को ने अटू टू पिया तीन यूरे ने मा सोलो जे हो खलेंगे ले ने ले पिया ला तीन ने दूची रे हो मा छाया ने बीरो ले ला तीन यूरे दूची रे ना हाँ भांबोगा ने बीरो ले ला तीन यूरे दूरे शी रे ना वे बे ना लुते दे सोलो जे ऐ दिनिया मा पिया तीन ने निया मा अते जी जी अते छाव से ले टुए गे रे अते गाजे पोई ले टुए गे रे हो दे ना सेंबो मा म्या वे रे दू चामा ये मा काउने दूरे ले लो लो या रे अरो दिने लिस्टा मान लू ये रे अम्याजी अपने मा ट्वेलाई शें आपने सस्स मौसी भाई को लू म्यो मयुए बादा मयुए अत्ययुए मयुए लेट्वे लोकाई ने जा रे सो रे योंजी मुरे या चीजे रे नो तो चो सोलो शें तथे मलोरे जा रे गा ने भी तनेंग ने ने माला याव ले ला रा ट्वेलाई आ रे तो चो सोलो शें तू तंगे जें खोला लो लाई ला रे ताबे में तू कोराई से वें जाबी रो लोकाई द्वारा उठो या रे अच्छा मलो चनो कोराई नाउ अपटे माले डीलो लिस्टर तेंदा यो मा त्वाये को आप लाने याची जेरा पिटे आप पेस का प्योरे लीडाई हासो ये ले बे तू कोराई ने से ने म्या ने जा लो मा चो चो जा जा ने लो खेरा माओ मिंगे लो नो सस्स मो मा बनने ने बनला चो जा भी बलो लो काई गे जा आमिन लागे रे तू लो म्यो आमिन चेने तू हा चनो ये आइन दो तयाव पिटे तू दिने ब्यो लाइट दे अट्वे खो हा चनो ये भवा तखु लोंगो प्यां ले त्वा से रे ता चाओ नाउ दपत तनिंग नुए ने मा दाउं लाइ ये मपि पि आउं ला मे नो त्वे मे नो म्याउ ला ए डी लो अजाउ ताइं सी गा अपत ताइं सी मा लो त्वा मे सो ये भंबो यों हा नाउ सा थट छे या मा ते जा रे योंची मु सोरा हा गरु रे मा ट्वे ने योंने मी योंची मु अनेंगे शी नाइने ठामे अप्ये मा डिलो म्योरे दा ट्वे गे या मे सोलोशिन पोबी रो मा योंची मु या शी जे रे हो टे मला अरो तशो जा रो ले बे खे खे प्ये तना उफो का ठारे मला टपु मत्वा टपु बदू मा रो मला टपु बदू मा रो मत्वा टपु थाई जगा तलो मा मता फेने रां थाई नाइंगा याओ खे जा भी बे होला वहाँ ब्लॉगर माजी चुने रहे दूरे ना मलेशिया से गा तकवा मत आप है मलेशिया में आप है लम्ची मेलम्ची निको माउनमा लम्ची बे याँ कह जा भी बे सस मौ योंग गुरो याँ आऊं दुआ बा बहुत खुलों प्यार ले नहीं ने ना ऐ लो म्यो अरो अटुए खो जिने मटुवु बो ना अरो अटुए खो मटुलो ले आऊं में बंजे ने मटु जा बांगवेंजे मा ना लू ये कोया कोसे कोया उन्हें मटूरे अटुए खोचीरे दूधाले आमिये ना रे पाजाऊ ले सो रो लोका ही मासे ये रे दूरे या म्याबी चना रे दुआ नेंगे वैसी रे ले अरो अम्यासू ने मटूरे अटुए खोची मा नेजू चना रे दूप्या मा हो बिला ओके अरो टीने लेटुए प्यान लोटे निया माले ठो नी तू जावे टीने ना ठाउं दम्या या मान दम्या आलोंगो को ये मत हाँ जे आपने ता लेटुए प्यान लोलो यारे यारे चीवे
ဘယ်နေရာမှာကိုသုံးမလဲဆိုတာပဲသိဖို့လိုတာဟုတ်ပြီလားအဲဘယ်နေရာမှာပြန်အသုံးချမလဲဆိုတာသိဖို့လိုတာဟုတ်ပြီလားအဲ့တော့ကိုသင်ယူထားသမျှအရာအလုံးဟာဟိုနောက်နှစ်တွေနောက်လတွေစောင့်နေစရာမလိုဘူးပြန်ပြီးလက်တွေလှုပ်တက်ဖို့ပဲလိုတယ်ဗန်ပေါ်ယုံကိုတနင်္ဂနွေတစ်ခေါက်လောက်လာပြီးတော့လီစတက်သင်တန်းတက်ပြီးဆိုရင်နောက်တစ်ခေါက်လူသစ်ပါအောင်ခေါ်တက်သွားပြီဆောဆောတော့အမပြောတဲ့အတိတ်ပဲကိုနားလဲဟုတ်ပြီလားအဲအဲ့ဒီလိုပဲလီစတက်ဂရုထဲမှာကိုတခါနားထောင်ပြီးလို့ကို5မိနစ်စာလောက်10မိနစ်စာလောက်ပြန်အလုံးလှုပ်တက်သွားရင်လီစတက်ဂရုထဲမှာကိုနဲ့အတူပညာသင်ယူမဲ့ဒေါင်းလိုင်းနေရှိသွားပြီဟုတ်ပြီလားအဲ့တော့ဒီနေ့ဒီစီးပွားရေးဟာနည်းနည်းလေးတက်နည်းနည်းလေးစတင်ရတာဖြစ်တယ်နော်နည်းနည်းလေးတက်ပြီးတော့မှအော်ငါဘာမှမတက်ဘူးသူများကိုပဲအားကိုးနေမယ်အပ်လိုက်နေပဲပြောနော်လီစတက်ပြောတဲ့သူတွေနောက်နေကြတော့ငါတောင်းလိုက်နေဂရုတဲကိုလာထက်လာထက်သူများကပြောလိုက်မယ်လေကိုပြောစရာမလိုဘူးအဲအဲ့လိုမျိုးပဲလာထက်သွားတဲ့သူတွေပျောက်သွားကုန်တယ်တွေ့တယ်မလားအသင်းဝင်ပြီးတော့ပျောက်သွားတယ်တချို့ကြတော့လေတချို့ကြတော့လေဇီယိုလေးနင်းငယ်ဝယ်ပြီးတော့ပျောက်သွားကြတယ်အဲ့ဒါပါလေလီစတက်ပြီးဆုံးချိန်ကျရင်ကိုအလုံးမလုံးတက်လို့တဘောပေါက်လားโอเคအဲ့တော့ဆက်ဆက်မစီပွားရေးမှာစတင်ပြီးဆိုတာနဲ့ကိုအချက်ပထမပိုင်းမှာနံပါတ်1ချက်နံပါတ်2ချက်နံပါတ်3ချက်လောက်ပြီးပြီးဆိုတာနဲ့နံပါတ်4ချက်ဖြစ်တဲ့ကိုပထမပိုင်းမှာလှုပ်ထားတဲ့အရာတွေအကုန်လုံးကိုပြန်ပြီးလှုပ်တက်ရမယ်ဟုတ်ပြီလားအခုဒီနေ့မဆုလိုက်ကြံခဲ့တဲ့အချိန်တွေလွန်ခဲ့တဲ့အချိန်တွေကဆက်ဆက်မောနဲ့ပတ်သက်တဲ့အရာတစ်ခုမှနားမလည်ခဲ့ပဲနားမလည်ခဲ့ဘူးပဲထားလိုက်ဒီနေ့အမပြောတဲ့အရာကိုနားလည်ရင်ကိုဒီရှိမှအောင်မြင်တဲ့သူဖြစ်ပြီအမကအခုပညာသင်ပေးတာဟာလူသစ်တယောက်ကနေအနေထားနဲ့စပြီးတော့သင်ပေးတာဟုတ်ပြီလားဘာလို့အဲ့လိုမျိုးသင်ပေးသလဲဆိုတော့ဒီနေ့ bronze silver gold platinum ဆိုပြီးတော့မှနော်ခေါင်းဆောင်တွေရနေကြတဲ့သူတွေလည်းဒီအဖွဲ့အစည်းထဲမှာပါတယ်အပြင်ကကြည့်နေတဲ့သူတွေထဲမှာလည်းပါတယ်အမကမောင်လေးညီမလေးတို့အောင်မြင်လာတယ်ဆိုတာသိတယ်သို့တော်လဲရေးချေအောင်မြင်ဖို့အတွက်ကိုးနောက်မှာရှိတဲ့သူတွေကိုပြန်လဲသင်ပြပေးဖို့အတွက်ပါတခါတဲ့လူသစ်တယောက်ကိုဘလို့သင်ပေးရမလဲဘာဒီစပြီးသင်ပေးရမလဲဆိုတာကိုဒီနေ့မျှဝေပေးတာဖြစ်တယ်တဘောပေါက်လားရှင်ဘောပေါက်တယ်အဲ့တော့မသလိုက်ပြောပြပေးတဲ့ခေါင်းစဉ်ဘယ်နှချက်ရှိသွားပြီလဲ၄ချက်ရှိသွားပြီတော့နားလည်ကြလိမ့်မယ်လို့လည်းယုံကြည်တယ်တခုချင်းစီကိုအသေးစိတ်နားလည်အောင်ပြောပြပေးတာဖြစ်လို့ဟုတ်ပြီလားနောက်ဆုံးတစ်ချက်နောက်ဆုံးတစ်ချက်ကကြတော့ပြန်လဲစမ်းစစ်ရမယ်ရှင်ပြန်လဲစမ်းစစ်ရမယ်ကိုလုံးလိုက်တဲ့အရာမှန်သမျှကိုရလတ်ဘလောက်ရသလဲနော်ပြန်လဲစမ်းစစ်ရမယ်စမ်းစစ်ထားခြင်းမရှိဘဲနဲ့ပြန်လဲစစ်ဆေးခြင်းမရှိတာပဲ ਨੇ ကိုလုံးလိုက်တဲ့အရာဟာမှန်သလားမှားသလားမသိနိုင်ဘူးဟုတ်ပြီလားကိုလုံးလိုက်တဲ့အလုံးမှန်သလားမှားသလားမသိဘူးတချို့ကြတော့လုံတော့လုံနေတာပဲကိုလုံနေတာကိုမှန်မှန်နေထင်ပြီးတော့လုံနေတယ်ဘယ်အချိန်မှသိလဲဆိုတော့ဒေါင်းလိုက်နေပြောက်လာတဲ့အချိန်ကြတော့ဟေးငါဘာအမှားလုံးပြီလို့ပါလိမ့်ဟုတ်လားအဲကိုရက်တက်လာတဲ့အချိန်ကြတော့ဟေးငါဘာအမှားလုံးပြီလို့ပါလိမ့်ဟုတ်တယ်မလားเนาะအဲ့လိုမျိုးဖြစ်လာတယ်အဲ့တော့ကိုလုံးနေသမျှအရာမှန်သမျှကိုပြန်လဲစစ်ဆေးတက်ရတယ်တနေ့တာတနေ့တာမှာပြန်လဲစစ်ဆေးတက်ရတယ်ဒီနေ့ငါလုံးလိုက်တဲ့အလုံးဟာရလတ်ဘလောက်ရတယ်လဲဥပမာလစ်စတက်ဂရုတဲ့တွေမှာလစ်စတက်တွေပြောကြတယ်ဟုတ်တယ်เนาะ MC လဲအိုးသူခမရနေစာအလုံးလုံးနေတဲ့ကြားထဲကနေပြီးတော့တချို့ဆိုလို့ရှိရင်လမ်းမှာလျှောက်ရင်းနဲ့အခန်းနှပေးနားမှာမစွနိုင်ကိုချင်းစာပါတယ်မစွနိုင်တော့ကိုတိုင်ဖြစ်ခဲ့ဘူးတာမို့လို့နေစာအလုံးလုံးနေတဲ့အခါမှာအခန်းသူများတကာနဲ့အတူတူငှားနေရတာတယောက်တည်းနေရတာမဟုတ်ဘူးကိုကလီစတက်ကိုပြောတယ်ပြောတယ်မိနစ်20လောက်ပဲကြားတယ်ဆိုပေမဲ့အခန်းပေါ်ကမကြည့်ဘူးလေဟုတ်လားကိုကလည်းအင်ပလန်တွေထည့်ပြီးတော့ပြောတယ်ဟာအခန်းပေါ်ကလည်းအုံအန်ဂလုံးလုံးနဲ့ဟုတ်လားလောက်တာလောက်တာစောင်းအောင်တာလေနော်ဟိုအဲ့လိုမျိုးလင်မယားဖြစ်တယ်ဆိုလို့ရှိရင်လည်းအာပို့ဆိုးအဲ့လိုမျိုးနော်ကို့မှာဟိုဒီလီစတက်ကလေးပြောရဖို့အရေးကိုဒီမိနစ်20လေးကိုအာယုံလိုချင်တယ်
ငင်ငင်တက်တက်ကလေးဖြစ်ချင်တယ်အခန်းနဘေးအခန်းဘေးရအခန်းနေရာလဲပဲမကြည်ဘူးအဲ့တော့ဘာဖြစ်ရလဲဟောအပြင်ထွက်ပြီးတော့ရှင်ကြိုက်ကြိုက်နဲ့လဲမပြောရဘူးလားပြောရတယ်တချို့ဆိုလို့ချင်းဟာဟိုနောက်ခွေးထိသွားပြီးတော့ခွေးမကြောက်ဘာမကြောက်ပေါ့တချို့မိန်ကလေးတွေဆိုလို့ချင်းခွေးသားကြောက်တာဒါပေမဲ့လီစတက်ပြောတဲ့အချိန်ကြာလို့ချင်းမသိဘူးသူများအိမ်မှာခွေးချီလာပါလားညာလားပြောတာပြောတာလမ်းဘေးမှာခောက်တော့ခောက်ပြန်ခောက်တော့ခောက်ပြန်ခောက်တော့ခောက်ပြန်ဖြစ်ဘူးလို့သိတယ်နော်ကြုံဘူးလို့သိတယ်နော်လမ်းဘေးမှာသွားရင်းနဲ့လီစတက်ပြောရတယ်မဆိုလိုက်ဆိုလို့ရှင်လီစတက်ပြောမပြောရမှာကြောက်လို့အလောက်ကနေအပြောင်းကားမစီဘူးရှိချင်းပြန်တယ်မဆိုလိုက်ပြန်တဲ့အချိန်နဲ့လီစတက်ပြောတဲ့အချိန်နဲ့ကွက်တိဖြစ်လို့လေကားမစီဘူးလီစတက်မပြောရမှာကြောက်လို့ရှိချင်းပြန်တာနော်ထိုင်းနိုင်ငံမှာဟွာဗါလဲအာလီယာနေပြီးတော့ခွေးခွာရှိချင်းပြန်တာပုံမှန်ဆိုရင်တော့ဒီတိုင်းတယောက်တည်းပြန်ဆိုရင်တော့ကြောက်တာဗောလေမသိဘူးလီစတက်ထဲမှာကိုမသိဘူးကိုအမျိုးတွေရှိသလိုပဲကိုကာကွယ်ပေးမဲ့သူတွေရှိသလိုပဲအာပြောပြောပြီးတော့ပြန်တာဘာလို့လဲမသိဘူးเนาะပြန်နေကြဖြစ်နေအဲ့လိုမျိုးဖြစ်သွားအဲ့တော့ပြောချင်တာခက်ခဲပါတယ်အဲ့လိုခက်ခက်ခဲခဲတွေနဲ့လှုပ်ပြီးတော့ညစင်ညတိုင်းရလတ်ပါရလဲလူသစ်ဘယ်နှယောက်ရှိလဲအသင်းဘယ်နှယောက်ဝင်လဲအိတ်စက်ဒီဘယ်နှယောက်ပိတ်လဲတိလာတိလာမတိဘူးပေါ့လေအေးအဲ့တော့ကိုတယောက်ထဲလုံးရတာလည်းမဟုတ်ဘူးဟုတ်တယ်နော် MC ကောကုမ္ပဏီရောပစ္စည်းရောအမလေးပုံလုံးတဲ့သူကတတ်တတ်ရှိသေးတာကြော်ညာရတဲ့သူကလည်းရှိသေးတယ်ဟုတ်တယ်မလားအေးလီစတက်တိုက်တွန်းနိုးစော်တဲ့သူကကြော်ညာရတဲ့သူကဟာကိုတချို့သူတွေဆိုလို့ချင်းဝင်လာကြမယ်ဝင်ကြမယ်ဆိုပြီးတော့ဟာခေါ်ပြီးတော့ပြောလိုက်ရတာဟောလီစတက်လည်းပြီးဆုံးသွားရောရလတ်ပါရလေတိလာမသိဘူးတဲ့ဒီနေ့တနေ့ကိုလုံးလုံးလိုက်တာဘာရလက်ရမှန်းကိုမသိဘူးပြောတော့ဆက်ဆက်စမောလုံးနေတယ်တဲ့တလားရှိပြီတဲ့လောက်တာတဲ့เนาะတနေ့ရှိပြီတဲ့လောက်တာဘယ်စီးပွားရေးသမားရှိလဲကွယ်ကိုလောက်တဲ့စိတ်အောင်ပိုင်ရှင်ဟုတ်တယ်မလားလူဦးရေမြန်မာပြည်သားရောက်တထောင်လောက်ခေါ်ပြီးတော့အလုံးလောက်ခိုင်းထားတဲ့စိတ်အောင်ထဲမှာလေเนาะလူဦးရေတထောင်လောက်ဆယုံထဲမှာအလုံးလောက်ခိုင်းထားတယ်နေစဉ်နဲ့မြဝနဘာလုံးလဲမသိအလုံးသမားဘာလုံးလဲမသိတနေ့ပစ္စည်းဘယ်နှခုထုတ်လို့ပြီးလဲမသိဘယ်နှဖာရောင်းလို့ကုန်လဲမသိဖြစ်နိုင်ပါမလားမဖြစ်နိုင်ဘူးငါးမိနစ်စောပြီးပြန်လဲသိတယ်ဟုတ်လားအေးနေ့လဲ7နာရီငါးမိနစ်မှဝင်လာလဲသိတယ်မသိဘူးလားသိလို့ပတ်ဆက်ဖြတ်ခါရတာပေါ့ဟုတ်လားတွေ့တယ်နော်ငါးမိနစ်နောက်ကျလဲသိတယ်เอ้อะแล้วกูดิแลซีบัวเยลงนี่เด้ซูเปียวดอซีบัวเยลงเด้บ่ติอูเนาะลิสต์ Telegram กรุ๊ปเด้มาลูเยถองแน่ฉี่ฉี่เด้เลเนาะอะแล้วซีบัวเยตะมาอภิเน่กูกูมาต้วยท้าโลบ่าหอบพี่ล่ะซีบัวเยตะมาอภิเน่กูกูต้วยท้ามาตาลินซอซอว่าတနေ့တာတနေ့ငါလှုပ်လိုက်တဲ့အလုံးမှာရလက်ပါတွေရှိလဲမရှိရင်နောက်နေ့ရလက်ရှိအောင်လုပ်ရမယ်လေဟုတ်လားအေးဒီနေ့လှုပ်လို့လည်းမရှိနောက်နေ့လှုပ်လို့လည်းမရှိတလားလှုပ်လို့လည်းမရှိနှစ်လားလှုပ်လို့လည်းမရှိရင်ငါလှုပ်နေတဲ့အလုံးမှားနေသလားကိုမေးဖို့မသိဘူးလားအထက်မှာကို့ကိုပြန်ပြီးပြောပြပေးပေးမဲ့ခေါင်းဆောင်နေမရှိဘူးလားရှိတယ်အဲ့တော့ပြန်လေစစ်စေးတဲ့အပိုင်းမှာเนาะအဲ့ဒီပြန်လေစစ်စေးတဲ့အပိုင်းမှာအာနေချက်တွေရှိတော့လှုပ်တလောက်ရလာမရဘူးဟုတ်လားအဲ့ဒါဘာနဲ့တူလဲဆိုရင်တို့လေသမားသားသမီးတွေเนาะမြန်မာနိုင်ငံမှာဆိုရင်တော့အားလုံးဟာလေသမားသားသမီးတွေပဲလေသမားသားသမီးမဟုတ်လဲလက်ခွက်တော့မြင်ဘူးကြမှာပဲဟုတ်တယ်လားโอเคအဲ့တော့အခုလို့မိုးဦးကြလေဦးကြเนาะမိုးတွေဟာရွာတော့မယ်ဆိုပြိုးတွေကျဲတယ်နော်ပြိုးတွေလည်းကျဲတယ်သူကလည်းပြိုးကျဲတယ်နော်အာပြိုးမျိုးစပါးချာပြိုးကျဲထဲထွန်းနော်ကောက်ဆိုင်သမားရှာနဲ့ဆိုပြီးတော့လှုပ်တယ်အကုန်လုံးလုံးစီပတ်စီအကုန်လှုပ်တယ်လှုပ်ပြီးတော့ဟောမိုးလည်းရွာလာပြီထဲလည်းထွန်းလာပြီနော်ကောက်ဆိုင်သမားလည်းရှိပြီကောက်တွေလည်းစိုက်ပြီပေါ့ဒါပေမဲ့ကစင်းမပေါက်တာဟုတ်လေကစင်းရှိနေတာပဲလေအဖေတို့မေတို့ဟိုမနစ်ကတမန်မနစ်ကပေါက်ထားတာလေဒီနေ့ပေါက်เสียမလို့ဟုတ်လား
မပေါက်ထားဘူးမိုးကလည်းရွာတယ်ရွာတယ်ရွာတယ်ဟေးတ냐လုံးရွာတဲ့ရေတွေဟာသူညာလက်ွက်ထဲမှာတော့ဖွေးနေတော့ငါလက်ွက်ထဲရေပါလို့မရှိလေငါလည်းပြိုးတွေလည်းကျေးထားတာပဲစပားတွေလည်းစိုက်ထားတာပဲဟုတ်တယ်မလားဟာကောက်ဆိုင်မတွေလည်းအစင်သိငါလည်းလိုက်ရှာထားတာပဲသူညာတန်းတူဒါပေမဲ့မနခင်မိုးလင်းကောက်လက်ွက်ထဲစင်းတော့ရေမရှိဘူးဘာလို့လဲကစင်းမပေါက်ထားလို့ကစင်းမဖာထားလို့ဟုတ်လားကြံတဲ့အလုပ်တွေအကုန်လုပ်တယ်ဟုတ်လားအဲ့ဒါပေမဲ့အဲ့ဒီအချက်ကလေးကိုမလောက်ထားယုံလေးနဲ့ကြံတာတွေဘာမှလုံးလို့မရတော့ဘူးအဲ့တော့ဒီနေ့ဆော့ဆော့တော့ကပထမပိုင်းမှာဟာစိတ်ကူးတွေလည်းရင်ပါတယ်အိမ်မက်တွေလည်းရှိပါတယ်ရီမှန်းချက်တွေလည်းကြီးကြီးထားပါတယ်ပန်းနိုင်တွေလည်းသတ်မှတ်ပါတယ်နော်ကိုကိုကိုလည်းယုံကြည်ပါတယ်ငါလုံးနိုင်တယ်ငါလုံးနိုင်တယ်ဆိုပြီးနော်ယုံလည်းယုံကြည်တယ်တင်လဲတင်ယူပါတယ်လီစတက်တွေမှန်သမျှလဲတင်ယူတယ်အင်စပိုင်းတွေသဆက်ဆက်တွေဝိုင်းပွဲတွေလဲသွားပါတယ်တင်လဲတင်ယူပါတယ်နော်လောက်လဲလောက်တယ်မလောက်တာလဲမဟုတ်ဘူးဒါပေမဲ့ရလက်လည်းမရဘူးဟမ်တနေ့လဲပြည့်ပြီရာထူးလဲမတိုးဘူးဟောနဝကဘာလို့ကြောက်ွားတာတော့တောင်းလိုက်နေရဘာလို့ပြောက်ွားတာတော့ဟမ်ဘာလို့တော့ဘာလို့တော့ဘာလို့လဲအေးတွေ့လားမလောက်တာလည်းမဟုတ်ဘူးเนาะအဲ့တော့လောက်နေပြီးတော့ရလန်မရဘူးပို့ပြီးမပင်ပန်းဘူးလားဘာမှမသိဘာမှမလောက်လို့ရလန်မရဘူးဆိုတာတချို့ကအဲ့လိုမျိုးသင်ပြလိုက်လို့ရှင်ရင်အခုလိုမျိုးပြောပြလိုက်လို့ရှင်ရင်တို့ကအေးငါမမလုပ်ရတာပဲဟုတ်တယ်ဒီနေ့မဆုလိုက်ပြောသလိုငါမစိတ်ကူးလည်းမရှိဘူးเนาะအိမ်မက်ဆိုတာလည်းငါမသိဘူးရီမန်းချက်ဆိုတာလည်းငါမသိဘူးပန်းနိုင်ဆိုတာလည်းငါမရှိဘူးเนาะငါကငါလည်းယုံကြည်မှုနည်းသေးတယ်တင်ယူမှုကြတော့လည်းမရှိဘူးလက်တွေ့လည်းမလုံဆောင်တတ်ဘူးအေးငါမအောင်မြင်တာမဆန်းဘူးဆိုပြီးတော့သိသွားတယ်ဒါပေမဲ့တချို့တချို့တော့သူတွေကြတော့မစလိုက်နင်ပြောတာပဲငါနင့်ထက်တောင်မှစိတ်ကူးရင်တက်သေးတယ်ငါနင့်ထက်တောင်မှအိမ်မက်ရှိသေးတယ်ငါနင့်ထက်တောင်ရီမန်းချက်ကြီးသေးတယ်နော်မိမတယောက်ပြီးတယောက်ယူမယ်လို့ငါရီမန်းချက်ထားထားတာငါဒိုင်းမွန်ဖြစ်လို့ရတော့အဲအဲ့လိုမျိုးနော်ရီမန်းချက်ပန်းနိုင်လည်းရှိတယ်ငါကောင်ကလည်းယုံကြည်တယ်နော်ငါဘာလို့ပြောစကားမှနားထောင်နေမဟုတ်သူမဟုတ်ဘူးငါနင်တို့ထက်အများကြီးတော်တယ်ဆိုပြီးတော့ငါကောင်ကလည်းယုံကြည်တယ်သင်လဲသင်တယ်သင်တယ်သင်တယ်ငါသင်ယူခြင်းတဲ့နေရာမှာငါသင်တယ်ငါမသင်ယူခြင်းတဲ့သူတော့မသင်ဘူးဟုတ်တယ်မလားသူပြောစကားငါနားထဲမှာမဝင်တာငါမသိဘူးလေငါ့ကိုမြောက်ပင့်ပြောတဲ့သူစီမှာတော့ငါသိတယ်နော်အဲငါ့ကိုရှီကျူးတဲ့သူစီမှာတော့ငါသိတယ်โอเคသင်လဲသင်လဲလှုပ်လဲလှုပ်တယ်သူများတကထက်ပိုလှုပ်တယ်အိုးမိတ်ဆက်ချတာများဂရုတွေကိုထဲ့တာများမပြောနဲ့ထဲ့တာထဲ့တာဟာရွာတွေကဟိုးဟိုဘာလဲမောင်းသွင်းနေတယ်လို့ပဲနာမည်တော့မတက်တော့ဘူးနော်အဲအဲ့လိုမျိုးထဲ့တာထဲ့တာအေးလှုပ်တာပဲဒီလောက်နှုတ်ငါဘာလို့ရလက်မရဟုတ်လားအဲအဲ့လိုမျိုးအဲ့တော့အဲ့လိုလူတွေဟာစိတ်ဓာတ်ကျသွားပြီဆိုလို့ရှင်အပြင်လောကရောက်ရင်လုံးဝ success မဟုတ်အနှုတ်လက္ခဏာမြင်သွားငါလားနင်းထက်တောင်ငါလှုပ်ဖူးသေးတယ်အဲနင်တို့နင်တို့အပ်လိုက်နေပြောတယ်မလား success မဟုတ်စီပွားရေးမှာရီမက်ချက်ချိရမယ်တော့အိမ်မက်ချက်ဟောဒီမှာတွေ့တာငါရေးထားတာအဲလေငါနင်းထက်တောင်မှလှုပ်တယ်နော်နေ့တိုင်းပစ္စည်းထုတ်တွေပိုက်ပြီးတော့ list တ်ဆိုတွေ့တယ်မလားငါပြောတာငါအကုန်ပြောတတ်တယ်ကုမ္ပဏီပစ္စည်းဈေးကွက်အကုန်ငါပြောတတ်တယ်ဘာလို့လဲအဲ့ဒီဝိုင်းပွဲတွေမှာတွေ့တယ်မလားငါပုံတွေကြီးပဲစင်ပေါ်မှာငါတက်ကထားတဲ့ပုံတွေတွေ့တယ်မလားအဲလီဝိုင်းပွဲတွေပေါ်မှာဘယ်ပွဲပဲဖြစ်ဖြစ်ငါခြေဆောင်ကငါပုံကခြေဆောင်ပဲငါချောတယ်လေအားကြောင့်မို့ငါခြေဆောင်မှာနေပြီးတော့ငါပုံကြီးပဲဟုတ်တယ်မလားငါနင်းတို့ထက်တောင်မှပို့လို့တယ်တကယ်တမ်းနောက်ဆုံးကြတော့လကားပါဆက်ဆက်စမောစီးပွားရေးမှာနော်ဘလောက်လှုပ်လှုပ်လဲရလာရတာမဟုတ်ပါဘူးအဲ့လိုတွေဖြစ်ကုန်တာအဲ့ဒီနောက်ဆုံးအချက်ကလေးမလုံတက်လို့ကိုလုံနေတဲ့အရာမှန်သမျှတနေ့ချင်းစီတိုင်းမှာငါလုံနေတာဟာမှန်သလားမှားသလားရလက်ရသလားမရသလားပြန်လဲမစစ်ဆေးတတ်တဲ့အတွက်လုံနေပြီးတော့ရလက်မရတဲ့အတွက်စိတ်တက်ကျသွားပြီဆိုရင်လုံးဝထွက်သွားပြီအဲ့ဒီလိုလူတွေကဖုံးကြီးတရေတွေဖြစ်ကုန်ပြီဆက်ဆက်စမောကောင်းတယ်ဆိုတဲ့အကြောင်းသွားပြောလို့မရတော့ဘူးလောက်ဖူးပြီးပြီလာမပြောနဲ့အဲအဲ့လိုဖြစ်ကုန်တာတွေ့လားဖုံးကြီးတရေဖြစ်ကုန်တာတင်လားဖုံးကြီးတရေဆိုတော့
သိတယ်ဘာလို့ဆိုတော့မင်းနဲ့ရှင်းပြပေးထားဘူးပြီเนาะโอเคအားကြောင့်မလို့အဲ့လိုမျိုးတွေဖြစ်ကုန်နေတာဖြစ်တဲ့အတွက်ဒီနေ့နောက်ဆုံးဘိတ်เนาะပြန်လဲစစ်ဆေးရမယ့်အပိုင်းစစ်ဆေးရမယ်ဘာပဲလှုပ်လှုပ်ကိုကိုကိုစစ်ဆေးရမယ်ကိုပညာသင်ယူလိုက်တာပဲဖြစ်ဖြစ်သင်ပေးလိုက်တာပဲဖြစ်ဖြစ်ငါကသင်ပြပေးတဲ့သူဆိုရင်လဲငါသင်ပေးလိုက်တဲ့အရာကိုသူများဘယ်လောက်ထိနားလဲသွားတယ်လဲဟုတ်လားအဲ့တော့မဆုလိုက်ပြန်စစ်စေးတယ်မဆုလိုက်ပညာဘယ်တော့သင်ပြသင်ပြသူများအတိတ်လောက်ရင်မဆုလိုက်တေးသေးချာချာနားထောင်နေမဆုလိုက်သင်ပြပေးတာတမျိုးသူတို့အတိတ်လောက်တာတမျိုးဆိုရင်သူတို့မဆုလိုက်ပြင်မတင်ဩငါပြောပြတာသူတို့နားမလည်သွားလို့ငါမှသင်ပြတဲ့စကေးလိုသေးတာငါပြောတာတမျိုးသူတို့အတိတ်လောက်တာတမျိုးဖြစ်နေတယ်ဆိုတဲ့ဟိုတာငါပြောလိုက်တာဟာသူတို့နားထဲကိုကွင်းကွင်းကွက်ကွက်မမြင်သွားလို့မရောက်သွားလို့ရင်ဘတ်ထဲထိမရောက်သွားလို့ဆိုပြီးကိုကိုကိုပြန်ပြီးအတိတ်မြင်ဖို့စူးစမ်းတယ်တွေ့တယ်မလားပင်ပြတာတောင်မှပြန်လဲစစ်ဆေးရတယ်ပင်ယူတာပြန်လဲစစ်ဆေးဖို့မလိုဘူးလားလုံဆောင်တာပြန်လဲစစ်ဆေးဖို့မလိုဘူးလားလိုတယ်အဲ့တော့ဒီနေ့ဘယ်နဲ့ရှက်နဲ့သင်ပြပေးပါသလဲရှင်အရှက်ငါရှက်နဲ့သင်ပြပေးတာဖြစ်ပါတယ်ဟုတ်ကဲ့ပါအချိန်ကလည်းတော်တော်လေးနောက်ကျလင့်သွားပြီဖြစ်တယ်မဆုလိုက်ကလည်းပြောပြီဆိုရင်အဲ့လိုချင်းချင်းလင်းလင်းဖြစ်အောင်ပြောပြပေးတတ်တယ်အဲ့တော့ဒီနေ့မဆလိုက်စီစဉ်ရတော့ပြီးဆုံးပါပြီဒါပေမဲ့နောက်ထပ်နောက်ထပ်မှာခေါင်းဆောင်နေတယောက်ချင်းစီကနေပြီးသူတို့ရဲ့အကြောင်းလေးတွေပြောတဲ့အခါနာမည်ကအစနော်ဘယ်အချိန်ဘယ်တုန်းကအသင်းဝင်ဘယ်တုန်းကအိတ်စက်ကတိပိတ်တာကအစနာမည်လေးတွေနဲ့ရေးမှတ်လို့ရမလားရေးမှတ်ထားမယ်အဲ့ဒါဟာမောင်လေးညီမလေးတို့အတွက်အနာဂတ်မှာလာစင်ဝင်ွေတန်းတဲ့ချီရရှိမဲ့အရင်းနှီးတွေပဲဖြစ်ပါတယ်ရှင်အားလုံးကျေးဇူးများကြီးတင်ပါတယ်